ဒီနေ့ကျမတို့အခန်းဝင်ငှက်ချက်46ပေါ့နော်ဝင်ငှက်ချက်46ဦးတည်သောအတီးဆိုတော့ဒီနေ့ခေါင်းစဉ်ထဲမှာကျမတို့စာသုံးမှာဖြစ်ပါတယ်ဆိုတော့ဒီဦးတည်သောအတီးကိုဘုရားကဘာအတွက်နော်ဒီနေ့ကျမတို့ကိုရွေးယူတယ်လဲခေါ်တယ်လဲဆိုတဲ့အရာနော်ဒီအရာကိုစာသုံးတဲ့အခါမှာဒီနေ့အရင်မဲ့ဝမ်းမြောက်ရတာဖြစ်တယ်ဆိုတော့ဒီမှာအခန်း7မှာသားယောက်ျားကိုကိုယ်ဝန်ဆောင်ထားပြီးနှကားနေရင်ဆိုင်နေရသောတက်တာရာဆိုင်ရာမိန်းမဤရှင်းလင်းသောယူပါယုံเนาะသူကအခန်းဆက်နှစ်မှာသူဖော်ပြတယ်။နောက်ကျွန်တော်တို့အားလုံးကဤအမှတ်လက္ခဏာကိုနှစ်ချိုင်းစွာဆွဲမှတ်ခဲ့ပြီးဖြစ်ပါတယ်တဲ့เนาะ။သူကတော့အာစာရေးတဲ့သူကတော့တကယ်နှစ်ချိုင်းစွာဆွဲမှတ်သွားတယ်။ဒါမဲ့ကျမတို့ကတော့မိမိသွားတာဖြစ်တယ်เนาะ။ဒီနေ့ခဏခဏမိမိသွားတဲ့အတွက်ကျမတို့အခုအာရန်ကုန်အဖွဲ့ဆိုရင်လည်းပဲသူတို့အပြင်မှာလည်းဗျာဒိတ်စားသုံးတယ်ပေါ့နော်။ဒီ Zoom မှာလည်းစားသုံးတယ်။အဲ့ဒါတကယ်ကိုကောင်းတဲ့အရာဖြစ်တယ်။ဗျာဒိတ်ကလေကျမတို့ထပ်ခါစားသုံးရမယ့်အရာဖြစ်တယ်။ပြီးရင်ကျမတို့เนาะအပြင်မှာလည်းလေเนาะကျမတို့ကို confident ရှိမှပဲဥမဆောင်ပါနဲ့เนาะကျမတို့ကိုယ်နဲ့ဆက်ဆိုင်သောသူတွေကိုလည်းဥမာခုဒီကြုံပျော်လို့เนาะဒီနေ့ဂျန်တဲ့နေရာတွေမှာလည်းပဲဒီဗျာဒိတ်ကိုအပြင်မှာလည်းပဲဒီဗျာဒိတ်အသက်ဖြစ်လည်လာခြင်းကိုစားသုံးကြပါလို့လည်းအားပေးစကားပြောလိုပါတယ်။နောက်ကိုယ့်ရဲ့ကိုယ်ပိုင်ဇွန်လေးတွေမှာလည်းပြန်စားသုံးပါကျမတို့ကကြည်တည်ညင်းညင်းကိုစားသုံးရမှာဖြစ်တယ်။ကျမတို့လည်းအပြင်မှာလည်းအခုကျမတို့အပြင်မှာလည်းမြေကြီးနားအဖွဲ့ကကြာသပတေးနေ့တိုင်းဒီဗျာဒိတ်ကိုအပြင်မှာလည်းစားသုံးကြတယ်အခုဆိုအတွဲနှစ်ပြီးခါနေပြီပေါ့နော်။ပြီးကို personal လည်းပြန်ပြီးတော့မှနော်စားသုံးပါနော်။ဘာလို့လဲဆိုတော့ကျမတို့ကခဏခဏယောသွားတတ်တယ်အဲ့တော့ဒီနေရာမှာအခန်း73လေးရောက်ရောသားရဲ့နှကောင်ကိုမြင်ရတယ်တဲ့အန်တီခရစ်နဲ့လွဲမှားသော prophet နှစ်ဦးလုံးဟာဘုရားကိုစန့်ကျင်ရတဲ့ဘုရားစီမံခြင်းပြည့်စုံခြင်းကိုတားဆီးနှောက်ချက်နှောက်ရှက်ရနဂါးစာတာနဲ့သူကဘာဖြစ်လဲဆိုတော့ပူပေါင်းဆောင်ရွက်ကြတယ်ဤအရာနောက်မှာကျွန်ုပ်တို့ဟာအခန်း74မှာပို့ပြီးအဓိကကျတဲ့အရာတွေတွေ့ရတယ်เนาะဒီနေရာမှာတဲ့ကျွန်ုပ်တို့ဟာတဲ့အူးသီးသောအသီးကိုမြင်တွေ့ရုံသာမကအူးသီးသောအသီးကိုချီဆောင်ပြီးနောက်မှာလိုက်လာတဲ့အရာတွေကိုလည်းမြင်တွေ့ရတယ်เนาะอู้ตี้โหฉีซองปี้ปี้ส่วนเนี่ยบาริไล่ล่ะแล้วสอทาระเอวงกิริเตียฮ้อเปียวชิ้นเนาะอังเหง6กันนี่คนเนี่ยเนาะบาตาเยบาปุหลงปูเลชิ้นตาเยอีตาเยเนี่ยตาเยอียุทธุอาโกกวยชิ้นကိုสั่นจินยาเนี่ยตะไส้อ่ําတ်ကိုမခံရံတတိပေးခြင်းเนาะဘေးဒဏ်ကြီးအတွင်းရှိမှတွေ့ရများထို့အပြင်အခန်းကြီး14မှာရိတ်သိမ်းခြင်းနဲ့စပြုပ်ပြီးနေရာတစားကြီးတို့ကိုဖော်ပြထားတယ်ဒါကြောင့်ဒီ14မှာရှိတဲ့အဓိကအမျိုးအစား4မျိုးရှိတဲ့အဲ့ဒါပါလဲဆိုတော့ဥဥတီကိုချီဆောင်ခြင်းရယ်ဥဥတီကိုချီဆောင်ပြီးနောက်လိုက်လာတဲ့အရာတွေရယ်နောက်ယုံကြည်သူအများပိုင်းကိုရိတ်သိမ်းခြင်းဖြစ်တဲ့ရိတ်သိမ်းခြင်းနဲ့မြေကြီးပေါ်မှာရှိတဲ့ဆိုးညစ်သောလူတွေကိုရိတ်သိမ်းခြင်းဖြစ်တဲ့စပြစ်သည့်နေရာတစားတွေဖြစ်တယ်ဒါကြောင့်တေချာတာကတော့ဥဥတီပြီးပြီဆိုတာနဲ့သူကဘေးဒဏ်ကြီးကစပြီးဖြစ်တယ်အဲ့ဆိုရင်ဥဥတီဟာဘေးဒဏ်ကြီးမတိုင်ခင်မှာမလုပ်လဲဆိုတော့ချီဆောင်မဲ့အရာပဲဖြစ်တယ်ဆိုတာကိုလည်းပဲဒီမှာစားသုံးရတယ်။ဒါကြောင့်ဒီနေ့အိမ်မှာမြေကြီးပေါ်မှာလူအယောက်တိုင်းဟာအတန်းစားနှစ်ခုထဲမှာတစ်ခုအထဲမှာရှိနေကြတယ်တဲ့။ဘုရားသခင်ရဲ့လူများနဲ့ဘုရားသခင်ဤလူမဟုတ်သောသူများတဲ့။နော်ဒီမှာနှစ်မျိုးနှစ်စားပဲရှိတော့တယ်။ဘုရားရဲ့လူများကတော့တဲ့ဖိညာများနဲ့အစ်ဆွေးများဘုရားသခင်ကိုကြောက်ရွံ့သောဂျူးများဖြင့်သူကမလုပ်လဲဆိုတော့ဒီနေ့ပေါင်းစပ်ဖွဲ့စည်းထားတာဖြစ်တယ်ဆိုတာကိုလည်းဒီမှာနားလည်ရတယ်ပေါ့နော်။ဆိုတော့ဒီနေ့ရတယ်နော်ဒီခရစ်ယာန်တွေရဲ့ history တွေရဲ့ဘုရားကိုကြောက်ရွံ့တဲ့ဂျူးတွေနဲ့ပေါင်းစပ်ဖွဲ့စည်းထားတယ်ဘုရားလူပေါ့နော်ဆိုတော့ဒီမှာအထန်းကြီးခုနှစ်မှာရွေးချယ်ခံရသော history လူမျိုးတသိန်း4,400ရဲ့တစ်ခတ်ချင်းယူပါရောပေါ်ပြခဲ့ပြီးဖြစ်တော်ကြောင့်ဖြစ်တယ်အခန်းခုနှစ်မှာကျွန်တော်တို့ဗျာဒိတ်ခုနှစ်ကိုပြန်စားသုံးတဲ့အခါမှာဒီနေ့ရွေးချယ်ခံရတဲ့ Israel လူမျိုးတသိန်း4,400ရဲ့တစ်စိတ်ခတ်ခြင်းပေါ့နော်ဤယခုဤအခန်းကြီးဟာကိုရောလူများမှာအပိုင်းတစ်ခုဖြစ်သောခရစ်ယာန်များကိုဘုရားရဲ့ဆက်ဆံဖြည့်ရှင်ခြင်းအားဖွင့်ပြထားတယ်တဲ့နော်ဤဒီအခန်းကတော့ကိုရောလူများတဲ့ကအပိုင်းတစ်ခုဖြစ်တဲ့ခရစ်ယာန်ကိုဆက်ဆံဖြည့်ရှင်ထားတဲ့အရာဖြစ်တယ်ကိုရောလူများရဲ့ဤအပိုင်းမှာအဓိကအပိုင်းတစ်ခုထရှိတဲ့အခုရိတ်သိမ်းခံရတဲ့အခုဒီရဲ့နောက်မှရိတ်သိမ်းခံရတဲ့တီးနှံတွေပေါ့နော်အခုတီးကိုခြိဆောင်ခြင်းနဲ့တီးနှံများကိုခြိဆောင်ခြင်းကြားမှာအဓိကအရာ၄ခုနော်ဒီနေ့ဖြစ်ပေါ်နေမယ်တဲ့နော်အခုတီးကိုခြိဆောင်ပြီးသွားမယ်နောက်ရိတ်သိမ်းခြင်းလာမယ်အဲ့နှစ်မျိုးကြားထဲမှာအဓိကအရာ၄ခုဖြစ်ပေါ်မယ်အဲ့ဒါကဘာလဲဆိုတော့သာရအေယုန်ဂလိတရားကိုဟောပြောမယ်နောက်ဘာဘလုံမြို့ကြီးဘာသာရေးပြိုလဲမယ်တာရဲကိုမကိုးကွယ်ရန်တတိပေးမယ်ဘေးဒဏ်ကြီးအတွင်းမှာမာတုရည်ဒီ၄မျိုးဖြစ်မယ်โอ้ทีนี้ชูเอ้ยส่วนทีนี้อู้ตี้มาปายป่ะไม่ปายจมารู้ยึดทิ้งจิ้มมาก็တော့ป่าวปายย่าတော့มาဖြစ်တယ်เอ้ยส่วนยึดทิ้งจิ้มมาจมารู้ตื่นจုံย่าတော့แม้ไอ้ญาติอ่ะบาเลยส่วนเนาะทาวราเอวงเกลีเตียขอเปลาะจิ้มสุดแล้วเนาะมอชินเนี่ยเอเลียโหเสหลุดพี่แล้วมา
ပြန်လည်ဟောပြောခိုင်းမဲ့အရာကိုကျမတို့တွေ့ကြုံရမှာဖြစ်တယ်။အဲ့ချိန်မှာနော်ဒီနေ့တားရဲရဲ့ညှဉ်းပန်းနှိပ်စက်ခြင်းကအကြီးကျယ်လာတော့မှာဖြစ်တယ်။သူ့ကိုကိုးကွယ်ခြင်းခိုင်းခြင်းတွေဒီမှာလာတော့မှာဖြစ်တယ်။ဒါကြောင့်ဒီနေ့ရိတ်သိမ်းခြင်းများအလယ်မှာခရိယာများအလယ်ရှိအခြေအနေမှာရှင်းလင်းနေမှာဖြစ်တယ်။သို့တော့ဘုရားသခင်ဤလူများမဟုတ်သောသူတို့မှာမြေကြီးပေါ်မှာနော်ဘုရားမရွေးချယ်တဲ့လူတွေလည်းအဲ့ချိန်မှာဆက်ပြီးရှိနေမှာဖြစ်တယ်။ဒါကြောင့်သူတို့ကိုဘုရားရဲ့လယ်ပွင့်မှာရှိတဲ့ဂျုံစပါးအဖြစ်မမှတ်ယူပဲစိုးညစ်တော့လဲခွင့်နိုင်ရှိတော့စပြစ်သီးများကဲ့သို့သူကမှတ်ယူအဲ့ဆိုရင်သူတို့ကနော်ဒီနေ့အဲဂျုံစပါးမဟုတ်နေတော့စိုးညစ်တော့နော်လဲခွင့်ထဲမှာရှိနေတဲ့စပြစ်သီးတွေဒါကြောင့်ဒီစပြစ်သီးနေရာတစားကြီးတဲ့သူစုစည်းခံရပြီးသခင်ယေရှုအဖင်နင်းချေခြင်းကိုခံရမှာပဲဖြစ်တယ်ဆိုတော့ဒီနေ့အဲ့ချိန်မှာတော့မြေကြီးအားလုံးသူကရှင်းလင်းခြင်းခံရတော့မှာဖြစ်တယ်ဒါကြောင့်အခန်း၁၄ဟာအလွန်အရေးပါတဲ့အခန်းဖြစ်ပြီးတော့မြေကြီးပေါ်ရှိအရောက်တိုင်းရဲ့အခြေအနေဟာမိတို့ဆက်ဆံဖြစ်ရှင်းခံရမလဲအဲ့တော့ဒီနေ့အခန်း၁၄ဟာဘာလို့ဆိုတော့မြေပေါ်မှာရှိတဲ့လူတွေရဲ့နှိဂုံးပိုင်းပဲဖြစ်သွားပြီเนาะဘလို့အခြေအနေမျိုးကိုဘလို့ဆက်ဆံမယ်ဆိုတဲ့เนาะတော်တော်များများကိုဒီမှာသူဖော်ပြထားတယ်ဒါကြောင့်ဘုရားဟာပညာနဲ့ပြည့်စုံတဲ့အချုပ်ချာအာနာပိုင်တော့အရှင်ဖြစ်တယ်ကိုရောပညာတော့ဖြောင့်မတ်ခြင်းနဲ့အချုပ်ချာအာနာအားဖြင့်ကိုရောဟာမြေကြီးပေါ်ရှိလူအယောက်တိုင်းကိုတင့်လျော်မှန်ကန်သောနီလန်နဲ့ဒီတချို့သောအရာတွေကိုကျွန်တော်တို့ကလေကြည်လင်ပြတ်သားစွာမသိနိုင်တဲ့အရာတွေရှိတယ်ဘာလို့လဲဆိုတော့ဒါပေမဲ့တေချာတာကတော့ဖျားမှနီလန်ရှိတယ်ဖရားရဲ့ပညာတော့နော်ဖရားရဲ့နီးလန်းနဲ့ပဲကျမတို့အဲ့ဒီအရာတွေကိုလည်းဖရားကတရားမျှတစွာဖြောင့်မတ်စွာနော်မှန်ကန်စွာသူပါလုပ်မလဲဆိုတော့ဆက်ဆံဖြစ်ခြင်းမှာလုပ်ဖြစ်ပါတယ်တဲ့ဆိုတာကိုနားလည်ရတယ်။ဒါကြောင့်တမန်ကျမ်းစာမှာပရိုဖက်ပြုထားတဲ့အရာမှာမူအလေလာမျှတာဖြစ်သည်တဲ့နော်အသေးစိတ်အချက်အလက်များမရှိပါအကယ်၍သခင်ဖရားကျွန်ုပ်တို့အားဖြစ်ပျက်လာမယ့်အရာများကိုအသေးစိတ်သာပေါ်ပြပေးထားမယ်ဆိုရင်တဲ့ထောင်ပေါင်းများစွာစာမျက်နှာတွေရှိမှာဖြစ်ပါတယ်တဲ့အဲ့ဒါတွေကိုလည်းကျွန်တော်တို့တည်ဆောင်ပြီးသွားနိုင်မှာမဟုတ်တော့ကျွန်ုပ်တို့ဟာကိုရောပညာတော်အတွက်သခင်ဖျားကိုချီးမွမ်းနေဘာပလုံဟာနောင်လာမဲ့ဆယ်နိုင်ငံနဲ့အတူပြန်လည်နိုးထလာမဲ့ရောမအင်ပါယာအထိလောကအင်အားများအလုံးကိုနေဖို့ကနေစားအိမ်မက်နိုင်မြင်ခဲ့တဲ့ရုပ်ထုကြီးအပြည့်ပူဇော်ပြုထားတယ်နော်ဒီမှာသခင်ဖျားရဲ့ပညာတော်ကိုသူကချီးမွမ်းထားတာဖြစ်တယ်သခင်ဖျားပြုလုပ်မဲ့အသေးစိတ်တွေကိုဒါကျွန်တော်တို့ပြောမယ်ဆိုရင်လေကျွန်တော်တို့ကစံစာအုပ်ကြီးတောင်တည်နိုင်မှာမဟုတ်ဘူးတဲ့ဒါပေမဲ့ကျွန်တော်တို့သခင်ဖျားကဘလောက်ပဲဖွင့်ထားလဲဆိုတော့နော်လိပ်ပတ်လဲစီနိုင်တဲ့နားလဲချင်းလောက်ကိုပဲကျွန်တော်တို့ပေးထားတာဖြစ်တယ်နော်လိပ်ပတ်လဲစီနိုင်တော့တဲ့အရာပေါ့နော်ကျွန်တော်တို့တင့်ညော်လျှောက်ပတ်တဲ့နားလဲနိုင်မှုကိုပဲကျွန်တော်တို့ပေးထားတာဖြစ်တယ်အသေးစိတ်ကြီးတွေကိုတော့ကျွန်တော်တို့ကိုမပြောဘူးဒါမဲ့ကျွန်တော်တို့ရှုပ်ထွေးလဲမသွားအောင်ရှင်းလဲရှင်းလင်းအောင်နော်ဒီနေ့အဲ့ဒီအရာလောက်ကိုပဲကျွန်တော်တို့ပြောတာဖြစ်တယ်နော်ဘာလို့လဲဆိုတော့ तू ကသခင်ဖြစ်တယ်ကျွန်တော်တို့ကဖန်ဆင်းခံနေပဲဖြစ်တယ်ဖန်ဆင်းခံဖြစ်တဲ့ကျမတို့ကဖန်ဆင်းရှင်ရဲ့အငမ်းအတာကိုကျမတို့ကအသေးစိတ်ကြီးသိနိုင်မှာမဟုတ်ဘူး။ဒါကြောင့်အရင်ဆုံးသိတဲ့အရာကတော့သိချာတာကတော့အူသီးတွေရဲ့အကြောင်းအရာလေးတွေကိုတော့သူကမလုပ်လဲဆိုတော့အူသီးနဲ့ရိတ်သိမ်းခြင်းခြားထဲမှာကျမတို့တော်တော်များများကအူသီးနဲ့ရိတ်သိမ်းခြင်းနှစ်မျိုးတည်းမှာပါနိုင်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဒီနှစ်မျိုးရဲ့ကွာဟမှုကိုသူမိမောင်းထိုးပေးထားတယ်ပေါ်ပြပေးထားတယ်အထူးသဖြင့်ဂျူးတွေပေါ်မှာပြုလုပ်မဲ့အရာထက်တပါးမျိုးသားတွေဖြစ်တဲ့ကျမတို့နဲ့ပတ်သက်ပြီးရှင်းလင်းတဲ့ကယ်တင်ခြင်းတွေနော်ဒီနေ့ကယ်တင်မှုပြုနေတဲ့အရာပို့ပြီးသိဖို့ရန်အတွက်လိုအပ်တာဖြစ်တယ်ပေါ့နော်ဒါကြောင့်အခုဆိုရင်လေများစွာသောလူတွေကအာဂျူးတွေအတွက်အစ္စရေးတွေအတွက်အခုဆိုပလူပြန်းနေတဲ့ line ပေါ်မှာလေတကယ်ကတော့ကိုယ့်အခြေအနေကိုသိရမှာပို့ပြီးတော့လေကိုချင်းလေးကိုတိပြီးကို့ဘုရားကယ်ပေးနေတဲ့အရာကိုတိပြီးမှเนาะဒီနေ့ကျမတို့ကเนาะဩဂျူးတွေအတွဲမဟုတ်ဂျူးတွေကိုဘုရားချစ်ပါတယ်ဒါပေမဲ့ဂျူးတွေကိုချစ်တဲ့ပုံစံနဲ့ဂျူးတွေကိုကယ်တဲ့ပုံစံနဲ့ကျမတို့ကယ်ပေးနေတဲ့ပုံစံဂျူးတွေကိုဘုရားကန့်တတ်ပေးတဲ့အချိန်နဲ့ကျမတို့ကိုကန့်တတ်ပေးနေတဲ့အချိန်ကမတူကြဘူးเนาะပြီးရင်ဂျူးကိုဘုရားပတ်ပေးထားတဲ့အရာနဲ့ကျမတို့ပေးထားတဲ့အရာကမတူကြဘူးအခုကျမတို့စိုးရင်ရမှာစိတ်ပူရမှာကဘာဖြစ်လဲဆိုတော့တပါးမျိုးသားတွေဖြစ်တဲ့ကျမတို့ကိုဘုရားပေးနေတဲ့အချိန်ကလေပြည့်နေပြီဖြစ်တယ်။အိုးသခင်ယေရှုဒါကြောင့်ဒီနေ့တခါတလေကျမတို့ကကိုယ့်ဖြစ်ခြင်းကိုနော်အာယုံဆူဆိုက်ရမှာတဲ့ဟိုဘက်မှာသွားပြီးအာယုံဆူဆိုက်နေတယ်ဆိုတာကိုလည်းပဲဒီမှာနားလည်ရတယ်။ဒါကြောင့်ကျမတို့ခုချိန်မှာနော်ကိုယ်နဲ့ဆက်ဆိုင်နေတဲ့သူတွေကျမတို့ကိုပေးတဲ့ဘုရားကယ်တင်ခြင်းသတ်မှတ်ထားတဲ့ဧရိယာနယ်ပယ်ထဲမှာကျမတို့ကအချိန်အထူးသဖြင့်နံပါတ်1အရေးကြီးဆုံးကအချိန်ဖြစ်တယ်နော်ဒီမှာခဏခဏပြောတယ်အချိန်မပေးတတ်ရင်အစွမ်းတွေလွဲတယ်ဘဏ္ဍာတွေလွဲသွားတာဖြစ်တယ်အချိန်ကိုရွေးနှုတ်တတ်မှအချိန်ပေးမှုမှန်ကန်မှအချိန်ကိုရင်းနှီးမြှုပ်နှံခြင်းမှန်ကန်မှတာလဲ
နောက်ဆက်တွဲတွေအားလုံးကမှန်ကန်လာတာဖြစ်တယ်ပေါ့နော်။ဒါကြောင့်အချင်းဆိုတဲ့အရာထိတ်ဆုံးကနေလာတယ်။ဘာလို့လဲဆိုတော့ထာဝရနိုင်ငံတော်တည်ဆောက်ခြင်းမှာဆက်ဆက်ချင်းလွဲမှားမလွဲမှားတဲ့အရာကအချင်းပဲဖြစ်တယ်ပေါ့နော်။အချင်းပဲဖြစ်တယ်ဆိုတော့နားလည်ရတယ်။ဒါကြောင့်ခုကျွန်မတို့ကိုပေးနေတဲ့အချင်းကဒီနေ့နော်အဲဒီကျွန်မတို့ကြားခဲ့တဲ့ဘက်ကတော့ကျွန်တော်တို့ဒီမှာ V9 နဲ့ပေါ့နော်ဒီသတင်းပတ်80ကိုကြည့်ကြတယ်အသေးစိတ်ကြည့်ကြတယ်ဆိုတော့အဲ့ဒီထဲမှာဆိုကျွန်မတို့ကိုဖျားပေးထားတဲ့အချင်းကပူတောင်သွားပြီဖြစ်တယ်နော်ပူနေပြီနော်ဂျူးတွေရဲ့အချင်းကလေမလာသေးဘူးဟိုတခင်နော်ဒါကြောင့်ကျမတို့စာတန်ကလေကျမတို့အာယုံလှည့်ပြားသွားတယ်အာယုံလှည့်တဲ့လှည့်ပလိုက်တယ်နော်အခုနိုင်ငံရေးနဲ့ကျမတို့များစွာသောသူတွေကဂျူးကိုပဲသွားကြည့်နေတကယ်ကိုကြည့်ရမှာနော်ကိုယ့်အချင်းကိုကြည့်ရမှာငါသတ်မှတ်ထားတဲ့အချင်းလေငါ့ကိုဘုရားသတ်မှတ်ထားအချင်းကုန်ပြီလားအခုကျမတို့တခါလေဆယ်တန်းစာမျိုးတွေဖြည့်ပြီဆိုရင်လေနော်ပုံကြီးဒီငေးဆရာမတွေကလေနော်အချင်းရှိတယ်သတ်မှတ်ထားတာနော်သတ်မှတ်ထားတဲ့အချင်းပြည့်သွားပြီဆိုရင်အဲ့အချင်းကျမကျမတို့ခြေကျင်သိရင်ဆိုရင်လည်းမရမလာတော့ဘူးဒါကြောင့်အိုးငေးဒီငေးမငေးနဲ့အာယုံအပြောင်းလဲတွေမစဉ်းစားနဲ့နင်းရဲ့ answer paper ကိုပဲစိတ်ဝင်စားနော်ဒီအပုပ်ကိုမဖြည့်တတ်ဘူးဆိုခဏထားခဲ့ဟိုအပုပ်ကိုသွားပြန်ဘာလို့လဲဆိုတော့ကို့အဖြေထွက်တဲ့အထိအဖြေအချင်းကမစောင်းလို့လေနော်ကို့အဖြေထွက်တဲ့အထိအချင်းကမစောင်းတဲ့အခါကျွန်မတို့ကဒီကန့်သက်ပေးနေတဲ့အချင်းလေးမှာကျွန်မတို့ဘာဖြစ်လဲအောင်မှတ်ရဖို့ဂုံနူးထွက်ဖို့အတွက်နော်ကျွန်မတို့ကိုဟိုတနည်းပတ်လုံးဆယ်တန်းနေကျွန်မတို့အာစာမေးပွဲတွေကိုကြိုက်တယ်လို့စာတွေကြည့်လာကြတယ်ဒါမဲ့ကျမတို့ကိုကန့်တက်လိုက်တဲ့အချိန်ကဖြည့်ချိန်2နာရီခွဲ3နာရီလေးပဲအဲ့ဒီဖြည့်ချိန်လေးကအဲ့ဒီအချိန်လေးကကျမတို့အတွက်တိတ်အရေးကြီးတာဖြစ်တယ်ဟိုးကျမတို့ဟိုဘက်မှာတော့တစ်နှစ်ပတ်လုံးဘာတွေပဲကြည်ကြည်ညက်ညက်ဘာတွေပဲတော်နိုင်ခဲ့တော်နိုင်ခဲ့ဒီ2နာရီ3နာရီဖြည့်ချိန်ပေးနေတဲ့အချိန်လေးမှာကျမကယော့ရီယော့ရဲယော့ရီယော့ရဲနေမယ်ဆိုရင်ကျမဘယ်လောက်ပဲတော်တော်ကြာခဲ့မှာဖြစ်တယ်ပေါ့နော်ဒါကြောင့်အခုကျမတို့လည်းဖျားပေးနေတဲ့အချိန်တဘာမျိုးသားတွေဖြစ်တဲ့ကျမတို့ပေးနေတဲ့အချိန်ကလေလိုအပ်တာထက်တောင်ကျော်သွားပြီဖြစ်တယ်လိုအပ်တာထက်ကျော်သခင်ဖျားကလေကျမပြန်ပြီးတော့မှလေစဉ်းစားကြည့်တယ်ဂျူးတွေကိုအားမလို့အားမရဖြစ်တာကတမျိုးဂျူးတွေထက်ပိုပြီးတော့မှတဘာမျိုးသားတွေကိုပေးပြန်တော့လေတဘာမျိုးသားတွေဖြစ်တဲ့ကျမတို့ကလေတစ်ခါပြန်ပြီးတော့မှလေသခင်ကိုစိတ်ပြတ်စီတယ်နော်သခင်ကိုစိတ်ပြတ်စီတာဖြစ်တယ်ဒါကြောင့်လေသခင်ကားတယ်နော်ဒီမှာကျမတို့ဆက်ပြီးစားသုံးတဲ့အခါသခင်ကလေတကယ်ကိုသူ့မွေ့လျော်ဝမ်းမြောက်ရမယ့်အရာသူကြည်နိုင်ရမယ့်အရာကလေချာလို့မတွေ့ဘူးဖြစ်တယ်။ဒါကြောင့်ဒီနေ့ဦးဦးသီးကိုစောင့်ရခြင်းဖြစ်တယ်เนาะ။ဦးကျမတို့အားလုံးကလေတကယ်လောကကိုမထွန်းဖောက်နိုင်ကြဘူး။ကျမတို့ကအစပါပဲเนาะ။ကျမတို့ကအစပါပဲ။တကယ်ကိုရော့ရဲချတာဖြစ်တယ်။အိုးသခင်ရှင်ဒါကြောင့်ကျမတို့အချင်းချင်းအပြန်အလှန်ဆုတောင်းပေးရအောင်။ကျမတို့အတွက်လည်းဆုတောင်းပေးပါเนาะ။အချင်းကိုရွေးနှုတ်တတ်စေပါ။အချင်းတိုင်းမှာခုကျမတို့ကဝိညာဉ်ထဲမှာတောက်လောင်နေရမှာဖြစ်တယ်။အစဉ်ဆက်မပြတ်ဆုတောင်းပေးနေရမယ်။ကိုကိုကိုလည်းပဲအိုးသခင်ဖျားထံတော့ဒီနေ့မိရှို့ရပူဇော်တကကျမတို့လောင်ကျွမ်းစေပါကျွန်တော်တို့အထက်မှာရှိနေတဲ့အရာတွေကိုကိုတော့နော်ဘာမှနှစ်သက်မနေသင့်တော့ကိုကိုကိုနော်ကျွန်တော်အချိန်တိုင်းဟာတောက်လောင်နေရမယ့်အချိန်ရောက်နေပါပြီဒါကြောင့်ဒီနေရာမှာဒီဒန်ယေလရုပ်ထုရဲ့အဖြစ်အပျက်ကိုတော့ကျွန်မသိစိတ်မပြောတော့ဘူးပေါ့နော်တေချာတာကတော့ကျွန်မတို့ဟာတဲ့နော်ဒီနားလေးမှာသူပြောတယ်ရုပ်ထုရဲ့ခြေတစ်လုံးနဲ့ပုံဆောင်ထားတဲ့အပိုင်းနှစ်ပိုင်းဟာကွဲသွားပြီးတော့ခြေချင်းဝတ်လေးနဲ့ညှို့ပြထားတဲ့ကာလကတော့အနက်ကာလမှာတဲ့အနက်ပြတ်သားမှုမရှိပါဘူးယခုတွင်ကျွန်ုပ်တို့သည်ဤအနက်ပြတ်သားမှုမရှိသောကာလမှာအသက်ရှင်နေခြင်းဖြစ်သည်တဲ့အိုးသခင်ယေရှုနော်အဲ့ဒီအရာလေးကဘာလဲလို့ပြောရင်တနည်းအားဖြင့်အသင်းတော်ကာလပဲဖြစ်တယ်ကျမတို့ကအဲ့ဒီရုပ်ထုကြီးထဲမှာလေတသေးလေးခြေကျွန်းဝတ်မှာပါတဲ့မဲမဲလေးပဲအဲ့ဒီအရာလေးပဲပါတာတဘာမျိုးသားတွေကိုဖျားပေးတဲ့ chance ကအဲ့ဒါလေးပဲဖြစ်တယ်ဒါအဲ့ဒီအရာလေးကိုကြည့်ပြီးတော့ကျမတို့ဒီဘာလို့လဲအချိန်ကိုတန်ဖိုးထားရမှာဖြစ်တယ်ချစ်တော်ညီမတို့ဒါကြောင့်ဒီနေ့ AD 4:6မှာယောမအင်ပါယာအဆုံးသတ်ပြီးကွာဟမှုဖြစ်ဒီအရာတွေအဲ့ရုပ်ထုမှာရှိတဲ့အရာနဲ့အပြင်မှာဖြစ်ပျက်ခဲ့တဲ့ကမ္ဘာသမိုင်းတွေကလုံးဝတိကျနေတဲ့အရာပဲဖြစ်တယ်ဒါကြောင့်လည်းဒီနေ့ကျမတို့ဟာနော်နောက်ဆုံးတော့ဒီဆယ်နိုင်ငံဟာလက်ဖြစ်မထုလို့ပဲအလိုလျောက်ဖြစ်တော့ကြောက်တုံးတလုံးအပြင်ထိခိုက်ခြင်းခံရမယ်တဲ့ဒီကျောက်ကခရစ်တော်ဖြစ်ပြီးနေဘုခနေဇာမနောက်ဆုံးကဲတာဒီအရာအလုံးပါဝင်တော့ရုပ်ထုတစ်ခုလုံးထုရရကောင်းငင်ကနေကြွလာမှာပဲဖြစ်ပါတယ်တဲ့နော်။အိုးသခင်ရှုကိုတော့ပညာတော်၌ဖခင်သခင်ဒီလောကအင်အားများရဲ့အမျိုးမျိုးသောအဆင့်များကိုရှင်းလင်းသောရုပ်ပုံဖြင့်ပြသရန်လူသားခန္ဓာရဲ့ရုပ်ထုကိုသူအသုံးပြုခဲ့တယ်ဆိုတာကိုဒီမှာတွေ့ရတယ်။ဒါကြောင့်လည်းဖခင်လူများချီဆောင်ခံရခြင်းနဲ့ဆက်လင်းပြီးမူအလေအလာကအတူတူပဲတဲ့။အောင်မြင်သူများကိုချီဆောင်ခြင်းနဲ့ယုံကြည်သူအများပိုင်းကိုချီဆောင်ခြင်းကြားမှာလေ
ခြားနားမှုရှိပါတယ်ကျွန်တော်တို့ဟာချီဆောင်ခြင်းအကြောင်းကိုလေနော်ဝင်ငွေ29 30နော်အတွင်းနေ့ရဲ့နောက်ဆုံးခန်းတွေကိုကျွန်တော်တို့တပ်ပြန်စားသုံးလို့ရပါတယ်အဲ့ဒီနေရာမှာပြန်ပြီးတော့มาပါတယ်အူတီးသောအတီးကကြတော့ဘုရားသခင်နဲ့သိုးတငယ်အဖို့ဖြစ်တယ်တဲ့အိုးသခင်ယေရှုဒီနေ့ဘုရားသခင်နဲ့သိုးတငယ်အဖို့အူတီးသောအတီးကဘုရားရဲ့သီးနှံများမှာအူအူဆုံးရင့်မဲ့သူတွေပဲတဲ့။နော်ဒီအူအူအောင်မြင်သူများဟာဘုရားရဲ့လက်ရာစိုက်ခင်းမှာပထမဆုံးရင့်မဲ့သူတွေပဲဖြစ်တယ်။ဒါကြောင့်သူတို့ကိုရိတ်သိမ်းခြင်းမတိုင်မီဘုရားသခင်နဲ့တိုးတငယ်အဖို့အူအူသီးများအဖြစ်ရိတ်သိမ်းခံရမှာဖြစ်တယ်တဲ့နော်။ဒီနေ့ဒီရိတ်စရာစကားကတော့တဲ့နောက်မှ14 16ကတော့နောက်မှသူကရိတ်သိမ်းခံရမှာဖြစ်တယ်တဲ့။ဒါကြောင့်ရိတ်သိမ်းခြင်းမတိုင်မီကောင်းသောမြေရဲ့အူအူသီးများဟာနော်ရိတ်သိမ်းရိတ်သိမ်းခံရပြီးဖခင်ရဲ့ဗိမာန်တော်လေးဆောင်ခံရတကယ်တို့တဲ့သူတို့ဟာရိတ်သိမ်းချိန်မတိုင်မီကောင်းငင်များသူချီဆောင်ခံရမယ်အဲဓမ္မဟောင်းကာလမှာဆိုရင်လည်းเนาะဣတိလလူမျိုးတွေဟာအခုရင့်မဲ့လာတဲ့အသီးတွေကိုလေเนาะဒီဝတ်ပြုရကြမ်းထဲမှာဆိုရင်တော့သူကဗိမာန်တော်ကိုဓာတ်ရိုက်ယူသွားရတယ်ဦးသီးဦးသီးဆိုပြီးတော့မှအိုးသခင်ယေရှုဒီနေ့ခေတ်ကလည်းဦးသီးဆိုတာခြံထဲမှာရှိတဲ့ရွှေဖြုံသီးတွေကြောက်ဖြုံသီးတွေခွဲသီးတွေကိုပြောတာမဟုတ်ဘူးเนาะချစ်တော်ညီအမတို့ကျမတို့ကိုပြောတာဖြစ်တယ်ဒီနေ့ကျမတို့เนาะဒီနေ့အာဗာလဲဘာဘာပွဲလဲဒီအခုကျမတို့ကျင်းပကြတယ်လေเนาะပလိုင်းနေနဲ့ဒီမှာဆိုရင်လည်းအိုးကျမတို့ချင်းတောင်အားဆိုရင်လည်းပလိုင်းနေနဲ့ကြက်ဥဘဲဥခွဲသီးကြောက်ဖြုံသီးတွေနဲ့အိုးဟမဒီနေ့ဗိမာန်တော်ရဲ့เนาะဖျားเจ้าပလင်ရှိမှာအလှတွေစင်ပြီးတော့မှเนาะဒီနေ့ကျေးဇူးတော်ချီးမွမ်းခြင်းတွေဖခင်ကအဲ့ဒီဒီနေ့အဲ့ဒါအဲ့ဒီအသီးကဣသေလလူမျိုးတွေကိုတောင်းဆိုတာဟုတ်တယ်ဒီနေ့ကျမတို့တောင်းဆိုနေတာကတင်နှစ်ကျွန်ုပ်ကိုဖြစ်တယ်ဒီနေ့တင်နှစ်တင်နှစ်ကျွန်ုပ်ရဲ့စိတ်နှလုံးတွေဟာယဉ်မဲပြီးခရစ်တော်နဲ့ပြေဝါလာဖို့လိုအပ်တာဖြစ်တယ်အိုးသခင်ယေရှုဒါကြောင့်ကျမတို့သွားပြီးမရောဖို့အရေးကြီးတယ်အခုကျမတို့ကလေဟိုတမဟောင်းကာလရဲ့ဣသေလလူမျိုးတွေလိုက်လို့တလို့အခုပြန်လို့နဲ့အခုဒီမှာ church တခုရှိတယ်เนาะအဲ့ဒါကဘာလဲဆိုတော့ဒီ sukkot လို့ခေါ်တဲ့เนาะဒီနေ့ဒီဣသေလလူမျိုးတွေရဲ့တဲတော်ပွဲကိုဒီမှာပြန်ကျင်းပနေတယ်မြန်မာပြည်မှာသူတို့အသင်းတော်ပထမဦးဆုံးကျင်းပတာဟုတ်တယ်တဲ့เนาะဒီနေ့ကွင်းပြင်ကြီးထဲမှာတဲသွားထိုးပြီးအိတ်ကြတယ်တဲ့အကောင်ပလောင်တွေကြိုက်တယ်တဲ့เนาะသူတို့နင့်နာခံတယ်တဲ့အာပြီးတဲ့အခါမှာတဲ့အာပြီးရင်သူတို့တညလုံးအဲ့မှာနမိတ်လက္ခဏာတွေလည်းပေါ်တယ်တဲ့ကားတိုင်းမှာမိုးတိမ်မှာကားတိုင်းတို့လည်းပေါ်နေတယ်ပေါ့နော်အာပြီးရင်သူခြေဆင်းခြင်းဝတ်တွေလည်းပြူပြီးတော့မှအိုးသခင်ရှုဒီနေ့အဲ့ဒီတမဟောင်းကာလကလူမျိုးတွေအကုန်လုံးလိုက်လုပြီးတော့မှနောက်ဆုံးမှတဲ့အဲ့ဒီတဲတော်ပွဲမှာပါဝင်ကြတာကြောက်စိမ့်တွေဘလောက်ရသွားပြီးတော့မှတဲ့တကယ်ကောင်းကြီးတွေလည်းရတယ်ဆိုတဲ့အကြောင်းကိုလိုင်းပေါ်မှာတင်းပြီးတော့အဲ့ဒီတဲမှာလေတကယ်ပညာတတ်ခရိယာနေလည်းအများကြီးပါတယ်ဒီနေ့ကျမတို့လေနော်တကယ်ကိုဘုရားသခင်ရဲ့အတွင်းထဲကအသက်အလင်းမရဘူးဆိုရင်ဣသေလလူမျိုးတွေလှုပ်တလို့ရှောင်းပြီးလိုက်လုံနေတာအဲ့ဒါကျမတို့ပြောနေတာမဟုတ်ကျမတို့ကဝိညာဉ်ရေးရာပုံဆောင်ချက်ကကျမတို့ကအူအူသီးနော်ကိုကိုကိုသခင်ဘုရားကိုမွေ့လျော်ရမှာဖြစ်တယ်နော်ကိုကိုကိုနဲ့ကိုယ့်ရဲ့ငါကိုညင်ပေးပြီးသခင်ကိုအချိန်တိုင်းမှာသခင်ကိုမွေ့ကြိုင်စေတဲ့သခင်ကိုကျေနပ်စေတဲ့အသက်တာနော်ဒီနေ့ပေးနေသောအသက်တာအဲ့ဒါဟာအူအူသီးထဲမှာကိုကိုပြင်ဆင်နေခြင်းပဲဖြစ်တယ်ဒါကြောင့်ဒီနေ့လွယ်မှားချင်းတွေเนาะမဟုတ်မဟုတ်တွေเนาะကျမတို့ဟိုဓမ္မဟောင်းကာလမှာဣသေလတွေပူဇော်နေတဲ့အရာနဲ့ကျမတို့လေအချိန်တွေကုန်ဖို့မဟုတ်တော့ဘူးအဲ့လိုမျိုးတွေလုပ်နေတဲ့နေရာတွေတဲကနေလည်းကျမတို့တွေထွက်လာပြီးတော့မှာเนาะစစ်မှန်စွာအသက်အတွက်အလင်းအတွက်ရက်တည်ဖို့ပဲဖြစ်တယ်เนาะရော့ရဲဆိုတာကျမတို့နေဖို့လည်းမဟုတ်တော့ဘူးဆိုတာကိုလည်းဒီမှာနားလည်ရတယ် Now 34,000ကတော့เนาะဒီနေ့ဒီနေရာမှာခုနောင်ငါကြည့်နေတိုးတကင်ဟာဇီးအောင်တောင်ပေါ်မှာရက်တယ်တသိန်း4,400ဟာသူတို့နဲ့အတူရှိတယ်လွန်ခဲ့သောအချိန်မှာများစွာသောတုံတင်သူကအီအီအတွက်ဟာတိကျလားတင်စားပေါ်ပြချက်လားဆိုပြီးအငင်းပွားချတာဖြစ်တယ်တဲ့နော်တကယ်တကယ်တော့လေအီအီအတွက်မှာတကယ်အီအီအတွက်ဖြစ်ကြောင်းတန်တရားရှိတဲ့တော်လဲရင်း၌အမတ်တင်ကေတ္တဆိုင်ရာဆိုလိုရင်းရှိမည်ဖြစ်တိကျအောင်ကိုလေ့လာယူဆောင်အသုံးချခြင်းဖြင့်ကျွန်ုပ်တို့ဒီ EAA အတွက်ဤဝိညာဉ်ဆိုင်ရာပုံဆောင်ချက်ကိုတိမြင်နိုင်မှာဖြစ်ပါလေတဲ့နော်။သူကဒီမှာ34,400ဆိုတာ1000ကိုတဲ့ဆနစ်အမြောက်ဆနစ်နဲ့စပွားထားခြင်းဖြစ်တယ်။ကိင်္ဂနာတစ်ဆနစ်ဆိုတာဖရာရဲ့ထာဝရစီမံခန့်ခွဲခြင်း၌ပြည့်စုံခြင်းနံပါတ်နော်။144ဆိုတာကဆနစ်ကိုဆနစ်နဲ့မြောက်ထားတာဖြစ်ပြီးတော့ပြည့်စုံခြင်းများရဲ့ပြည့်စုံခြင်းအပြည့်အဝဆုံးနိလန်း၌အဆုံးစွန်သောပြည့်စုံခြင်းကိုပုံဆောင်တယ်ဤနေရာတွင်ဤအဆုံးစွန်သောပြည့်စုံခြင်းရဲ့အစပေါင်း1000လို့သူဒီမှာဖော်ပြထားတယ်။နောက်တစ်ခါတဲ့ကိင်္ဂနံတစ်ဆနစ်ဟာ6ပေါင်း6ဖြစ်တယ်။
နောက်တစ်ခုကတော့3အမြောက်4ဖြစ်တယ်ကျမလည်းလေပထမတော့အဲ့ဒါတွေကိုသိပြီးစိတ်ဝင်စားဘူးဒါပေမဲ့နောက်အခုနောက်ပိုင်းမှာတော့အဲ့ဒါကိုစိတ်ဝင်စားလာတယ်ဒါလည်းဝိညာဉ်တော်ကလုပ်ပြီးတဲ့အရာပဲဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျမတို့ကနှုတ်ပတ်တော်မှာပါတဲ့အရာတွေကိုလည်းကျမတို့စိတ်မဝင်စားလို့မရဘူးကျမတို့ကိုဖခင်ကဒီကျမ်းစာအုပ်ထဲမှာပေးထားတဲ့နှုတ်ပတ်တော်တွေကတော့ကျမတို့ရှင်းလင်းဖို့လိုတယ်နော်စိတ်ဝင်စားဖို့လည်းလိုတယ်ကျမတို့တိတင့်တိထိုက်လို့ဖခင်ကတိဖို့လိုအပ်လို့ပေးထားတာဖြစ်တဲ့အတွက်ဟုတ်ကွာတော့ငါစိတ်ဝင်စားပါဘူးဒါတော့စိတ်ဝင်စားပါဘူးဆိုတာမျိုးကျမတို့မပြောရဘူးပေါ့နော်တကယ်တကယ်တော့ကျမတို့တစ်ခါတလေနားမလည်နိုင်သေးတဲ့အရာတွေရှိပါတယ်အဲ့ဒါတွေကိုကျမတို့ကနော်နားမလည်နိုင်သေးလို့ပါတစ်ချိန်မှာတော့ကျမတို့စိတ်ဝင်စားလာမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့အခုလဲကျမကအဲ့ဒီအဲဒီဆက်နှစ်ဆိုတဲ့အရာကိုအရန်နဲ့အခုဆိုရင်နောက်ပိုင်းမှာအရန်ဝမ်းမြောက်လာတယ်ပေါ့နော်ဆိုတော့ကျမ်းစာဆိုင်ရာကိင္ကနာ၁၀နှစ်ဟာ၃အမြောက်လေးနော်ယေရုရှလင်မြို့တစ်ဟာကိင္ကနာ၁၀နှစ်ရဲ့မြို့တော်တဲ့နော်ဒီနေ့မနေ့လဲကျမတို့ Morning Revival မှာစားသုံးရတယ်ယေရုရှလင်ဟာနော်ကိင္ကနာ၁၀နှစ်နဲ့ပြည့်စုံနေတဲ့မြို့တော်တဲ့တိုင်းမြေက12ခုတဲ့တမန်တော်12ပါးရဲ့အမည်တွေတဲ့နောက်တကား12ပါးတဲ့ကောင်းငင်တမန်12ပါးတဲ့နော်နောက်ဣသရေ12မျိုးရဲ့အမည်တွေတဲ့ပလဲ12လုံးတဲ့12လားအသီး12မျိုးတို့ဖြစ်ကြတယ်တဲ့နော်မြို့ရိုးအမြင့်ကတော့144တောင်ဖြစ်ပြီးတော့တဲ့နော်မြို့ရဲ့အတိုင်းအတာတွေကတော့စတေဒီယမ်12,000ဖြစ်ပါတယ်သွင်မြင်တိုင်းမှာယေရုရှလင်မြို့တည်ဟာကိင္ကနန်12ရဲ့မြို့တော်ဖြစ်ပါတယ်။ဒါကြောင့်ယေရုရှလင်မြို့၌ရှိသောကိင္ကနန်12ဟာ3အမြောက်4ပေါင်းစပ်ပေါင်းဝင်ပြီးယင်းကိုမြို့ရဲ့4ဖက်4ရာတစ်ဖက်စီ၌တကားပေါက်3ပေါက်ရှိသည့်အချက်အားဖြင့်ကျွန်တို့သိရသည်။ကိင္ကနန်3ဟာ3မားတစ်ပါးဖျားကိုပုံဆောင်ပြီးအခန်း21နဲ့22မှာရှိယေရုရှလင်မြို့တစ်ကိုပုံဖော်ပြတာ3မားတစ်ပါးဖျားကိုဖွင့်ပြထားတယ်။ဒီနေရာမှာဖျားသခင်ရဲ့တိုးတငယ်နဲ့ပလင်တော်မှာအသက်မြင့်ရေးစီးထွက်တယ်။ဤနေရာမှာခမည်းတော်သားတော်နဲ့ဝိညာဉ်တော်ဟာသူကိုယ်တော်တိုင်မြို့တော်အထဲသို့စီးဆင်းနေတာဖြစ်ပါလေတဲ့။အိုးသခင်ယေရှုဒီနေရာမှာလေနော်တကယ်ကိုဒါကြောင့်သူကယေရုရှလင်ထဲမှာဝင်စားဖို့ဆိုတာဖခင်ရဲ့ထွက်တဘာဝတွေရှိမှတ်တာလေဖြစ်တယ်။အခုကျမတို့ရဲ့အထဲမှာနော်စာတန်ရဲ့ထွက်တဘာဝတွေကိုဒီအသင်းတော်ဆိုတဲ့ဒီမြေကြီးပေါ်မှာတခါတည်းနဲ့ကျမတို့ဘာလုပ်လဲ။ဖခင်တပြီးချပေးနေတာနော်။တပြီးနော်တတ်တာမဟုတ်ဘဲနဲ့ဒါမျိုးလေးတတ်ချတယ်လို့ပြောရတယ်။တပတတတ်လေနော်။ဒီနေ့ကျမတို့ကိုဘာလို့ပေးလဲလို့ပြောရင်ဒီယေရုရှလင်ထဲမှာဝင်စားလို့မရဘူး။အမုံအမြူအဆက်အောင်မပါအောင်သူကကျမတို့ဘာလို့ပေးနေလဲဆိုတော့ဒီနေ့ဒီယေရုရှလင်ကလုံးလုံးသုံးပါးတပါးဖျားရဲ့စီးဝင်ခြင်းနဲ့ပြက်နှက်နေတဲ့နေရာပဲဖြစ်တဲ့အတွက်အဲ့ဒီထဲမှာဝင်စားခွင့်တော့ကျမတို့လိုတန်မှန်လူတွေကိုဖျားပေးတာဘလို့ကြည်မာတဲ့မဟာကျေးဇူးတော်လေဆိုတာကိုကျမတို့နားလည်ရတယ်နော်အခုအမေရိကတို့ဘာလို့သွားရမလဲဆိုမှအိုးအများကြီးရှုပ်သေးတယ်ဟိုဟာယူခဲ့ဟိုတက်သေးယူခဲ့ဟိုပိုင်ဆိုင်မှုယူခဲ့ဟိုထောက်ထားယူခဲ့နေတယ်နော်အခုလိုကျမတို့လိုဆင်းရဲတဲ့နိုင်ငံသားတွေကိုလေသူတို့နိုင်ငံကြီးအမေရိကလိုမပြောနဲ့မှာမလေးရှားလိုစင်ကာပူလိုထိုင်းတို့ကတော့အထင်မကြီးဘူးမလာစေချင်ဘူးနော်မလာစေချင်ဘူးကျမတို့ passport အမီယံကိုမြင်တာနဲ့အမလေးနော်တခိုးကိုကြည့်တယ်လို့ပဲကြည်တာနော်အမလေးဘာလာလို့တာလဲဘလောက်ကြာကြာနေမှာလဲဆိုတာမျိုးတွေနဲ့ immigration မှာလေအမလေးအရန်ခံစားရတယ်နော်အဲ့ဒီအရာတွေဟုတ်ကဲ့ပါတလအဲကျမလေးတပတ်ပဲနေပါမယ်နှစ်ပတ်ဆိုဟုတ်ပြီလားအဲ့ဆိုရင်လည်းအဲဟိုဟာ round ticket ဝယ်လာလားပြန်မဲ့လင်းလက်မှတ်ပြအဲအဲ့လိုမျိုးနေနော်အဲပြရတယ်နော်ဒါပေမဲ့ဖခင်နိုင်ငံကိုဝင်ဖို့ကျမတို့ကြည့်ဖခင်ဘာမှမတောင်းဆိုဘူးကိုယ့်ရဲ့အပုပ်တွေကိုပဲဒီမှာနေ့တိုင်းဖယ်ရှားပေးခိုင်းနေတာเนาะဒါကြောင့်ဒီနေ့ဒီနိုင်ငံအတွက်ယေရုရှလင်အတွက်ကျမတို့ဟာယဉ်ခုန်ရမှာဖြစ်တယ်ဝမ်းမြောက်ရမှာဖြစ်တယ်ကျေးဇူးတင်ရမှာဖြစ်တယ်เนาะအဲ့ဒီနေရာကိုကျမတို့နေ့တိုင်းကြည်နူးတာယာနေဖို့ရအတွက်လိုအပ်တာဖြစ်တယ်ဒါကြောင့်ဒီနေ့เนาะမဝင်ချင်တဲ့လူလည်းဖခင်မဝင်ခိုင်းပါဘူးเนาะယဉ်ခုန်ပြီးအရှမ်းဝမ်းမြောက်နေတဲ့သူကိုပဲဖခင်ပါဖြစ်လေအေးเนาะဒီနေ့ကြည့်တယ်ကျမတို့ရဲ့စိတ်နှလုံးထဲမှာယေရုရှလင်ကိုဘယ်သူဘလောက်ယဉ်ခုန်နေပြီးတော့မှဘလောက်တောင်ဝမ်းမြောက်နေတယ်လဲဆိုတဲ့သူတွေအတွက်ကတော့ဘာဖြစ်လဲဦးသီးအနေနဲ့သခင်ဖခင်နဲ့မွေးလျော်ဖို့ဘာဖြစ်လဲသွားရမှာဖြစ်တယ်တော့သွားရမှာဖြစ်တယ်ဒါကြောင့်တော့ရိတ်သိမ်းခြင်းဆိုတာကြတော့လေဖခင်ကလေမတတ်တာလို့လာခေါ်ရတာဖြစ်တယ်နော်ကိုသားဖြစ်နေတဲ့အတွက်နော်ကိုအသွေးနဲ့ရွေးဝယ်ထားတဲ့သူဖြစ်တဲ့အတွက်မကောင်းတတ်လို့လာခေါ်တာနဲ့လိုက်လိုက်လဲလဲကိုကိုကိုဖွင့်ပြီးဘတော်ရောက်လာမလဲဟလာနော်ငါသားငါသမီးနဲ့ငါဒါမျိုးပွက်ဖက်ချင်းပြီးဆိုတဲ့အရတာမျိုးဘယ်ဟာပို့ပြီးနှစ်သက်တယ်လဲကျမတို့ဒီနေ့ choice လုပ်ရမှာဖြစ်တယ်နော်မကောင်းတတ်လို့မှဂျူးတွေလိုမျိုးဆိုမကောင်းတတ်လို့ဒါလာခေါ်ရတော့မှာနော်မကောင်းတတ်လို့လာခေါ်ရအဲ့ဒီတည်းမှာတပားမျိုးသားဖြစ်တဲ့ကျမတို့တွေမပါဖို့အရေးကြီးတယ်သခင်ပြားရဲ့ယဉ်ခုန်စွာစောင့်ဆိုင်နေခြင်းလိုက်လဲစွာကြိုးစားနေခြင်းသူဖွင့်ကြိုနေခြင်းကိုကျမတို့ကတန်ဖိုးထားပြီးထိုသခင်ရဲ့နော်ကြိုးစားနေခြင်းကိုကျမတို့
ဝမ်းမြောက်ဖို့ရန်အတွက်လိုတယ်။ဒါကြောင့်ဒီနေ့ဒီနေရာမှာလူသားစာတိနဲ့ဘုရားစာတိယောနောပေါင်းစည်းခြင်းဂိဏ္ဍနံ၁၂ဆိုတာเนาะဒီနေ့လူနဲ့ဘုရားယောနောပေါင်းစည်းခြင်းဖြစ်တယ်။နောက်ဒီပေါင်းစည်းခြင်းဟာဘုရားသခင်စီမံခြင်းရဲ့ပြည့်စုံခြင်း၊စီမံခြင်းဆိုင်ရာစီမံခန့်ခွဲမှုတွေပြည့်စုံခြင်းဖြစ်တယ်เนาะ။ဒီနေ့ယေရုရှလင်မြို့တည်ကြီးတည်ဆောက်ထားပြီးတော့မှသခင်သုံးပါးတစ်ပါးဘုရားပဲနေနေပြီးလူသားယေရှုတယောက်တည်းပဲနေဘယ်လောက်ပြင်းစရာကောင်းမလဲ။เนาะယေရုရှလင်မပြောနဲ့ဒီမှာမြန်မာပြည်မှာเนาะကျွန်မဆိုနေပြီးတော့ခဏခဏရောက်တော့ကဘာပေါ်မှာအတိတ်ပဲမရှိဆုံးမြို့ထဲမှာပြီးတော့လဲပါတယ်တဲ့เนาะသူတို့စင်ကောက်ထားကြတယ်။ခနာထေဝါဒီအိုးကားတွေတခါတည်းနဲ့ဖြတ်စီမောင်းသွားရင်ဆက်နှစ်စီးတပြိုင်နဲ့မောင်းလို့ရတဲ့လမ်းမကြီးတွေလှုပ်ထားလဲပဲတနေကုန်ဖြတ်တဲ့ကားတော့မရှိပါဘူး။တိတ်ဆိတ်ဒီမိတွေထိန်ထိန်လင်းနေပေမဲ့လူသူကင်းမဲ့အဲ့တော့ပျော်စရာမကောင်းဘူးလေเนาะပျော်စရာမကောင်းတဲ့အခါမှာ तू ကဘာလုပ်လဲ။ဒီနေ့အာဝန်ထမ်းတွေမလာမနေရအဲ့လိုမျိုးပေါ့နော်ဝန်ထမ်းတွေကိုလာဆိုဝန်ထမ်းတွေသွားလိုက်ဝန်ထမ်းရှိတဲ့နေရာတော့ပဲနည်းနည်းဆိုပြရလေဂျန်တဲ့နေရာတွေအားလုံးကသူကဘာဖြစ်လဲဆိုတော့ဒီနေ့ဘာမှစီကားခြင်းမရှိဘူးအဲ့ဆိုရင်ဒီနေ့လည်းပဲကျွန်တော်တို့ဘုရားသခင်ကနေနော်ယေရုရှလင်မြို့တည်တည်တည်ဆောက်ထားပြီးတော့မှသုံးပါးတစ်ပါးဘုရားစီမှာဘသူမှမသွားခြင်းဘူးဆိုရင်ကြည်စံဘလောက်ဝမ်းနေစရာကောင်းမလဲ။အိုးသခင်ယေရှု။ဒါကြောင့်ကျမတို့ကအဲ့ဒါကိုဝိညာဉ်အာရုံခံစားပြီးကိုရောယေဒါကိုပဲတမိရှင်ခုံပါတယ်။ကိုရောယေဒါကိုပဲဝမ်းမြောက်ပါတယ်။ဆိုတဲ့သူကဘုရားပါဖြစ်လေ။ဒီနေ့ကျမတို့ကိုခင်ဗျားကအဲ့လိုမျိုးကျူဆမှာပေါ့နော်ဒါကြောင့်ဒါကိုကျမတို့ဝမ်းမြောက်ဖို့ရအတွက်ဖြစ်တယ်။နောက်တစ်ခုကကြတော့နော်ဆက်နှစ်နဲ့ဆက်နှစ်ကိုတဲ့နော်ဒီနေ့တဲ့အဲဒီမှာမြှောက်ထားပြီးတော့တဲ့အစပထောင်နော်ပွားများထားတဲ့အရာဖြစ်တယ်။ပြည့်စုံခြင်းရဲ့ပြည့်စုံခြင်းဒီပြည့်စုံခြင်းကလည်းယာယီမဟုတ်ဘူးထာဝရအိုးသခင်ရှင်ယာယီမဟုတ်ပါဘူးထာဝရဒါကြောင့်တဲ့ဘုရားရဲ့စီမံခန့်ခွဲခြင်းမှာပြည့်စုံခြင်းဖြစ်ပါတယ်ကျွန်တို့ကယေရုရှလင်မြို့တင်၌ရှိတဲ့အခါသာရကာလပတ်လုံးဖခင်ရဲ့စီမံခန့်ပြည့်စုံခြင်းအတွက်ဖခင်ရဲ့စီမံခန့်ခွဲခြင်း၌ပြည့်စုံခြင်းနဲ့ဖြစ်လိမ့်မယ်တသိန်း4,400ဟာဦးတည်သောအသီးများဖခင်ရဲ့သာရအကြံစီတော်ပြည့်မြောက်ခြင်းအတွက်ဖြစ်သောယုံကြည်သူများပဲဖြစ်ပါတယ်တဲ့ဒါကြောင့်ဒီကိင္ကနတသိန်း4,400ဟာစာသားအတိုင်းတော်အတိအကျဖြစ်ပေမဲ့ဝိညာဉ်ဆိုင်ရာပုံဆောင်ချက်ရှိပြီးအသက်ရှင်သောအောင်မြင်သူအလုံးဟာသာရကာလပတ်လုံးကိုယ်တော်ရဲ့စီမံကိန်းပြည့်စုံခြင်း၌ဖျားစီမံခန့်ခွဲမှုရဲ့ပြည့်စုံခြင်းရဲ့အစိတ်ပိုင်းတစ်ခုဖြစ်ကြောင်းညွှန်ပြတယ်။အသက်ရှင်သောအောင်မြင်သူတို့ဖြစ်ရမှာကြီးမားသောအကြောင်းအရာဖြစ်တယ်။အူသည်ဖြစ်ရမှာသာရကာလပတ်လုံးဖျားစီမံကိန်းပြည့်စုံရာစီမံခန့်ခွဲခြင်းဤပြည့်စုံခြင်းအတွက်ဖြစ်တယ်။ဒီနားမှာလေးပြည့်စုံဆိုတဲ့စကားတွေပဲထောက်လျှောက်ကြရတယ်။ပြောချင်တာကတော့ဘာဖြစ်သွားလဲ။သခင်ဖျားလေးကြီးနက်ဝမ်းမြောက်သွားတာဖြစ်တယ်နော်။ယဉ်ကျေးနပ်သွားတဲ့အရာဖြစ်တယ်။ဒါကြောင့်ဒီနေ့အခုတသိန်း4,400ဆိုတာကနော်တကယ်တော့ဟိုတယောက်ချင်းစီတိုင်းကိုလည်းကိုဝိညာဉ်ထဲမှာပဲဖျားကိုမေးပါပေါ့နော်ဒီနေ့ညီအကိုကတော့သူလည်းအစွမ်းကုန်သူရတဲ့အရာကိုကျမတို့ဖွင့်ပြပေးသွားတာဖြစ်တယ်ဌာနရေးအတွက်နဲ့ပြောရင်လည်းရတယ်နောက်ဝိညာဉ်ရေးပုံဆောင်ချက်ဆိုရင်လည်းမှန်တယ်ကျမအနေနဲ့ကတော့ဗာလဲဆိုတော့သခင်ကြည်နှက်သွားတာကိုပြောတာဖြစ်တယ်နော်သခင်ကြည်နှက်သွားတာသူစီမံကိန်းပြည့်စုံသွားတာဖြစ်တယ်အထူးသဖြင့်တော့နော်ဒီနေ့ဒီတသိန်း4,400ဆိုတာကပြိုးဝက်စွာနဲ့ဒီซาตานเนาะမြေကြီးမှာซาตานအုပ်ချုပ်နေတဲ့နိုင်ငံမှာသခင်ကိုအပြစ်အဝနေရာပေးလိုက်တာဖြစ်တယ်နောက်တစ်ခုကကြတော့เนาะဒီနေ့အခုတလောမတ်စံနေเนาะတင်ထားတဲ့အရာလေးလည်းကျွန်မအရင်ပြောရတယ်အခွက်20အခွက်50အခွက်100เนาะဒီနေ့အခွက်20ဆိုတာခရစ်တော်ကိုကျွန်တော်တို့ဒီဒီရကြတာဖြစ်တယ်ဝေစုအတီးတီးရကြတာဖြစ်တယ်ဆိုတော့အဲ့တော့အခွင့်20ရတဲ့ခရစ်တော်ကိုခုကျမတို့ကရှင်ခွင့်ပေးတဲ့အခါမှာကျမတို့ကနေဒီနှုတ်ကပတ်တော်တွေကိုပျော်တက်လာတဲ့စီးဆင်းတက်လာတဲ့စီးထွက်တက်လာတဲ့ဒါပေမဲ့အဲ့ဒါကလေအခွင့်20ပဲဟုတ်သေးတယ်အခွင့်20ပဲဟုတ်သေးတယ်အခွင့်20အလုတ်လုတ်လာတဲ့အရာဖြစ်တယ်တဲ့နောက်ကျမတို့ရဲ့စိတ်အသက်ထဲမှာဘာဖြစ်လဲအေးခရစ်တော်လုံးနေရာရသွားတဲ့အခါမှာကျတော့အခွင့်50ဖြစ်တယ်တဲ့နော်သူပြောသူ့ကိုဘုရားဖွင့်ပြတဲ့အရာအရန်ကျော်ဝါတယ်နော်အဲအခွက်50ဖြစ်သွားတယ်။ငါဆိုတဲ့အရာကိုမြင်ပယ်နိုင်လိုက်တဲ့အခါနောက်ဆုံးတော့တဲ့အခွက်တရားကတော့ဘယ်မှာလဲဆိုတော့ခန္ဓာမှာလာပြီးထင်ရှားတဲ့ယုံကြည်သူတွေပဲတဲ့။နော်ခရစ်တော်ကိုလုံးနေရာပေးလိုက်တာနော်။စိတ်ကတခါတလေနော်ဒီနေ့ခန္ဓာကလေအာမင်ဆိုပြီးခန္ဓာကလိုက်နေမှာစိတ်သဘောမတူတာတွေရှိသေးတယ်။မဟုတ်တော့ဘူးကျမတို့စိတ်ရောခန္ဓာရောလုံးခရစ်တော်နဲ့ပြေဝသွားတဲ့အခုရှင်ပေါ်လူတို့လိုထောင်ထဲမှာကြနေလက်ထောင်လာဒါထောင်လာဘာလာသူတို့စိတ်ဝင်စားမှုအပြင်ပိုင်းကိုအိုးအင်္ဂါဝင်တွေကိုနှိုးဆော်နေတာနော်ခန္ဓာတော်ထဲမှာသစ္စာရှိဖို့ခန္ဓာတော်ထဲမှာဆက်ပြီးအချင်းချင်းတီဆောက်ကြဖို့မနာလိုခြင်းညှူဆူခြင်းတွေမရှိဖို့သူတို့ဘယ်ရောက်နေလဲတော့သူတို့မသိဘူးသူတို့အပြင်ပိုင်းခန္ဓာအစဉ်ပြေလားမပြေလားသူတို့မသိဘူးသူတို့ကအချိန်တိုင်းခရစ်တော်ကိုစီးထွက်နေတယ်တီဆောက်ခြင်းကိုပြုနေတဲ့အရာ
เนาะဒီအရာအဲ့ဆိုရင်เนาะရွှေငွေကြောက်ပေါင်းကြောင့်မြန်เนาะရွှေကဝိညာဉ်ထဲမှာခရစ်တော်ဟုတ်တယ်ငွေကဒီနေ့ကျမတို့ခရစ်တော်ကိုခွင့်ပေးလိုက်ပြီကြောက်ကောင်းကြောင့်မြတ်ကတော့ကိုယ်ခန္ဓာမှာခရစ်တော်လာပြီးထင်ရှားပြီဖြစ်တယ်ဒါဒီယေရုရှလင်ပဲဦးသခင်ယေရှုဒါကြောင့်ဒီနေ့တခါလေကျမတို့ပြောတတ်ပြောတတ်နေပြီးတော့မှကိုယ်စိတ်ပုတ်ကြီးနဲ့ပဲပြောနေသေးတယ်ဆိုရင်သင်ဟာ80ပဲရသေးတယ်ဆွေးညစ်တော့ငယ်တာဆိုပြီးတော့မှเนาะကျမတို့ဟိုဘက်ကိုသွားရမှာဖြစ်တယ်ဒါကြောင့်ဒီနေ့တသိန်း4,000ဆိုတာကဒီနေ့အဲ့ဒီထဲမှာပါတော်သူဆိုတာအခုကတည်းကဝိညာဉ်ရောစိတ်ရောခန္ဓာရောထဲမှာ၃ပိုင်းစလုံးထဲမှာခရစ်တော်ကိုလုံးလုံးခရစ်တော်နဲ့ပြည့်နေတော့အသက်တာပဲဖြစ်တယ်။အဲ့ဒီထဲမှာကျမတို့လုံးဝเนาะလုံးဝခရစ်တော်နဲ့နှစ်မျိုးချင်းထဲမှာရှိနေတော့သူကတော့ဘာဖြစ်လဲဆိုတော့ဒီနေ့သခင်ကိုကြည်နှံ့အားရစေတဲ့အရာပဲဖြစ်သွားတာဖြစ်တယ်။ပြီးတော့သခင်သိပြီးဂုဏ်ယူတာဘယ်လိုဂုဏ်ယူလဲလို့ပြောရင်ကဲနော်စာတန်နင်ဘလောက်ပဲလောကနဲ့ငါသမီးကိုဆွဲဆောင်ပေမဲ့နော်ဘလောက်ပဲနင်အသွေးသားနဲ့ငါသားသမီးတွေကိုဆွဲခေါ်နေပေမဲ့သူတို့ကလေနင့်နိုင်ငံထဲမှာနေလဲနင့်ကိုမရွေးတော့ဘူးငါ့ကိုပဲရွေးတယ်ဆိုတဲ့သူတွေဟာတသိန်း4,000 4,000ထဲမှာရှိနေတော့သူတွေပဲဖြစ်ပါတယ်တသိန်း4,000 4,000ဆိုတာသခင်ကိုတိတ်ပြီးဂုံယူစေတဲ့ကြည်နှက်စေတဲ့အသက်တာကနန်းအဖြစ်တော့တသိန်း4,000 4,000ဒီဘက်ကဝိညာဉ်ရေးရာအဖြစ်ပြောမယ်ဆိုရင်တော့သခင်ကိုသိပြီးနှလုံးပီဒီနေ့ဝန်းစီထိတယ်လို့ပေါ့နော်တကယ်ကိုပီတိဖြာပြီးကျေနပ်စေတဲ့အသက်တာကိုပြောတာပဲဖြစ်တယ်ဆိုတာဒီမှာလည်းပဲပြန်ပြီးတော့မှဒီမှာနားလည်ရတယ်ဒါကြောင့်တဘာမျိုးသားတွေထဲမှာရှိတဲ့တသိန်း4,000 4,000ကျမတို့တွေဟာလည်းသခင်ကိုနော်ကျေနပ်စေတဲ့သူဖြစ်ဖို့အထူးရည်ကြီးတယ်နောက်မြေကြီးကနေသူကရွေးဝယ်ခံရတယ်တော့သူကတဲ့မြေကြီးပေါ်မှာဆက်မချောင်ဘီเนาะဒါကြောင့်ဦးတီတော့အတီးဟာမြေကြီးပေါ်မှာဆက်မရှိတော့ပဲတဲ့မြေကြီးမှနေရွေးဝယ်ခြင်းခံရတော့ကြောင့်မဖြစ်ပါတယ်သူတို့ဟာသူ့တငယ်ရဲ့အသွေးနဲ့ရွေးဝယ်ခံရပြီးမြေကြီးမှကောင်းကင်ကိုခြီဆောင်ခံရတယ်เนาะသူတို့ကတော့ဇီးအောင်တောင်ပေါ်မှာသူ့တငယ်နဲ့အတူရက်တယ်တဲ့เนาะဆိုတော့တဲ့ဇီးအောင်ဟာမြေကြီးပေါ်မှာရှိတဲ့ဇီးအောင်မဟုတ်တော့ဘူးကောင်းကင်များ၌ရှိတော့ဇီးအောင်เนาะဒီနေ့ကောင်းကင်မှာကိုများပေါ်မှာဇီးအောင်အစ်စ်ရှိတယ်เนาะဒီနေ့ယေရုရှလင်အစ်စ်ရှိတယ်ဗိမာန်တို့အစ်စ်ရှိတယ်အခုဣတေလเนาะဒီနေ့ဒီဣသရေလနေမှာရှိနေတဲ့အရာကအရေးပဲဖြစ်တယ်ဒါတွေအားလုံးကမကြခင်ဖြက်စည်းခံရမှာဖြစ်တယ်အခုတောင်တို့ဒီမှာမျက်ခုံးလှုပ်နေရတယ်လေเนาะဖြက်စည်းခံရဖို့ရအတွက်ဒါမဲ့ဒီနေ့ကကျမတို့ကလေအရေးကိုအစ်စ်ထင်ပြီးတော့မှအဲ့ဒါကိုအချိန်အစွမ်းဘန္နာတွေပုံဩပြီးတော့မှเนาะအရေးနောက်ကိုအရန်လိုက်နေကြတာဖြစ်တယ်အစ်စ်ဖြစ်တဲ့ဇီးအောင်မှာတင်ချီဆောင်ခံရဖို့လိုအပ်တာဖြစ်တယ်အဲ့ဒီအရာကိုပို့ပြီးတော့မှကျွန်မတို့ကဘာလုပ်လဲဆိုရင် focus လုပ်ရမှာဖြစ်တယ်เนาะဒါကြောင့်တဲ့ဒီနေ့သူတို့ဟာ anti creek ကနှင်းပန်းနှိပ်စက်ခြင်းမတိုင်ဘီကောင်းကင်မှာချီဆောင်ခံရပြီတဲ့เนาะဒီချီဆောင်ခြင်းပြီးနောက် anti creek ဟာလူတို့ကိုနှင်းပန်းနှိပ်စက်လက်သူတို့ကိုကိုးကွယ်ရန်အတင်းအကျပ်စီခိုင်းမှာပဲဖြစ်ပါတယ်ဒါကြောင့်တဲ့ဒီအချက်ကိုကြည့်ခြင်းအပြင်အသက်ရှင်သောလူတွေကဘေးတိုင်ကြီးမတိုင်ခင်ချီဆောင်ခံရမယ်ဆိုတာကိုဒီမှာနားလည်နိုင်တယ်ဆိုတာကိုလည်းဒီမှာသူပေါ်ပြထားပေးတယ်ပေါ့เนาะနောက်ဒီတိုးတင်ငယ်ရဲ့နာမနဲ့ခမီးတော်ရဲ့နာမကိုတို့နှစ်ခုပေါ်မှာအခရာတင်မယ်เนาะဒီနေ့တို့ဟာတိုးတင်ငယ်နဲ့၎င်းခမီးတော်နဲ့၎င်းတလုံးတဝဖြစ်ချင်းနဲ့တိုးတင်ငယ်နဲ့ခမီးတော်ရဲ့ပိုင်ဆိုင်ရာဖြစ်ကြောင်းကိုလည်းသတ်မှတ်မှာဖြစ်ပါတယ်တဲ့เนาะနောက်တခြင်းအစ်စ်ကိုတည်ဆူမယ်တဲ့ပလင်တော်ရှင်းနဲ့အသက်ရှင်သောတတ္တဝါလေးပါးနဲ့အသက်ကြီးသူတို့ရှင်းနဲ့တို့ဟာအသက်သောတခြင်းကိုဆိုကြတယ်မြေကြီးမှာရွေးဝယ်ခံရတော့သူတသိန်း4,000 4,000မှတပါအဘယ်သူမျှထိုတခြင်းတစ်ကိုမရနိုင်လေနော်ဒီနေ့ဦးသီးမှာတပါအဘယ်သူမျှထိုတခြင်းတစ်ကိုမရနိုင်အเจ้าမှာအခြားမိသူတူတယောက်မှလိုအပ်တော့တွေ့ကြုံခံစားမှုမရှိခဲ့လို့ပဲဖြစ်တယ်တဲ့နော်ဒီနေ့ဆာလံတခြင်းတွေဝမ်းမြောက်ဖွယ်တခြင်းတွေထွက်လာနိုင်လဲဆိုတော့ကျမတို့နှလုံးသားတွေကနေစိတ်နဲ့ဝမ်းမြောက်လုံးလို့ထွက်လာတဲ့တခြင်းတစ်တွေပဲဖြစ်တယ်တခင်နဲ့ကျမတို့ပဲတိတဲ့တခင်တခြင်းတွေပဲဖြစ်တယ်ပေါ့နော်ဒါကြောင့်လေဒီအရာကိုလည်းတို့သိဆိုကြမယ်တဲ့အဲ့မှာကြီးစွာသောမိုးချိုတန်ရဲ့ကြီးကျယ်ခမ်းနားတဲ့အတန်ဒါကစာတန်ကိုကြောင်းလန့်စီမယ်တသိန်း4,000 4,000ရဲ့တခြင်းဆိုခြင်းဟာထိုနေ့ရက်မှာစူညံခြင်းရှိပြီးတော့ယနေ့ကျွန်ုပ်တို့ရဲ့တခြင်းဆိုခြင်းဟာအနည်းငယ်စူညံခြင်းရှိသင့်တယ်မဟုတ်လားကျွန်ုပ်တို့ရဲ့တခြင်းဆိုခြင်းဟာပို၍စူညံလေလေပိုကောင်းလေလေပဲတဲ့ဘာသာရေးသင်္မာတွေကအီယာကိုစီရင်မှာဖြစ်တယ်တသိန်း4,000 4,000တော့သူတို့ရဲ့တခြင်းဆိုတာဟာနိုင်ငံရာရေတပုံကရေတွေနဲ့တောင်အတော်လေးတူနေတယ်နော်ယနေ့ခရိယံလောကအတေဖြစ်ပြီးတရားနီလန်းကြားရဲ့ရှိတယ်။သို့တော့ကျွန်တို့ကအတေမဖြစ်ရပဲဆူညံနေရမှာဖြစ်တယ်နော်။ဒါကြောင့်ကျမတို့ရဲ့မိတ္တဟာရတွေဆိုရင်လည်းဒီဖြစ်ရောဖြစ်စဉ်လှုပ်ရောလှုပ်စဉ်နဲ့မဟုတ်ဘဲနဲ့ဝိညာဉ်လုံးကတရားချင်းစီတိုင်းကိုနှိုးဆော်ပြီးဆူတောင်းခြင်းချီးမွမ်းခြင်းကြွေးကြော်ခြင်းတွေဆိုတာလေနော်။ဒီနေ့ကျမတို့အသက်ရှင်တော့မိတ္တဟာရထဲမှာလည်းခုလိုမျိုးတွေနော်။
ဝမ်းမြောက်နေရမယ့်လက္ခဏာတွေကိုတဲ့အခုကတည်းကကျမတို့ဗာအမြင့်ကြီးပေါ်မှာကတည်းကတွေ့ကြုံခံစားနေရမှာဖြစ်တယ်เนาะနောက်တစ်ခုကကြတော့လေအဲ့မိန်းမနဲ့မညစ်ညူးခြင်းဆိုတဲ့အရာလေးပဲကျမသိနေသက်တယ်เนาะအငယ်လေးမှာတဲ့ထိုသူတို့ဒီကညာဖြစ်၍တဲ့မိန်းမနဲ့မညစ်ညူးသောသူဖြစ်ကြ၏ဟုအူသည်သောအသည်ကိုပြောဆိုထားသည်သသိန်း4,000လေးထောင်ဤရေတွက်သည်အတိအကျဖြစ်တယ်လို့သူမဟုတ်တင်စားချက်ဖော်ပြချက်ဖြစ်တယ်လို့ဆိုတာညှင်းခုန်ခြင်းရှိတဲ့ကဲ့သို့ဤကျမ်းပိုက်တွင်ဖော်ပြထားတဲ့ကညာဆိုတာကိုလည်းနားလည်သဘောပေါက်ခြင်းနဲ့ဆက်လင်းပြီးညှင်းခုန်ခြင်းရှိကြတယ်တဲ့နော်။ဟုတ်ကဲ့သူကတသိန်း4,000 4,000သောအသက်ရှင်သောအောင်မြင်သူများဟာကညာများဖြစ်ကြတယ်တဲ့။အချို့ကဤချင်းများရဲ့အနေဖြင့်အခြားသူတို့က၎င်းသည်ဝိညာဉ်ဆိုင်ရာဖြစ်ကြောင်းပြောဆိုတယ်တဲ့နော်။မဿဲ19 17စနစ်မှာသခင်ဖျားအဖင်ဖော်ပြထားတဲ့ကညာမျိုးဖြစ်တဲ့မှာနော်မိတို့ပင်ဆိုစီညီမများလဲထိုအလေလာကိုယူဆောင်ရှောက်နှမ်းနိုင်သည်တဲ့။ကညာဖြစ်ချင်းရမှုအလေလာကကျွန်ုပ်တို့ဟာမြေကြီးဆိုင်ရာတစုံတရာအဖြစ်မညစ်ညူးသင့်ဘူးဆိုတာကိုပြောတာဖြစ်တယ်။နော်တချို့ဘာသာရေးမှာကြတော့နော်အေးအောင်မြင်သူတွေဟာကညာဖြစ်တဲ့နေဆိုလို့နော်ဒီနေ့အဲခေါင်းကြီးတွေသီလရှင်တွေဝတ်ကြတယ်နော်လူပြိုအပြိုလေးโอ้ด่าไล่เนี่ยตั้วပြီးတော့မှဘာသာပြန်ဆိုကြတယ်လေเนาะအဲ့တော့ချစ်စရာကောင်းပါတယ်အဲ့လိုလေချစ်စရာဒါကเนาะအဲ့လိုမျိုးလဲနေလဲပေါ့เนาะနေလဲကောင်းပြီးတော့မှဒါပေမဲ့เนาะအဲလူမျိုးတွေဖြစ်လို့ဆိုပြီးတော့မှเนาะဟိုနောက်ွယ်မှာပြန်ပြီးခွက်ပုံးခုတ်တာမျိုးอ่ะจ้ะတော့ปูပြီးซိုးยုတ်ตัวတာလေเนาะเนาะဒီနေ့ဒါမျိုးလောက်တာလေဒါမျိုးအတူတူအေးရင်လည်းအေးလို့ပေါ့နော်ဆိုရခါကြတော့ခင်ရှုဒီနေ့နောက်ပြီးတော့ခါကြတော့နော်မကောင်းတဲ့ညစ်ညူးခြင်းတွေများဘာသာရေးလောကမှာပြန်တွေ့ရအဲ့ဒီကညာကိုပြောတာမဟုတ်ဘူးနော်ဒီနေ့ဒီမကြီးကိုလီကလေသူသိပြီးပြောပြတ်တတ်တယ်နော် तू ကဘာလဲလို့ပြောရင်အသက်ရှင်သောအောင်မြင်သူတူဖြစ်ရလို့ကကျွန်ုပ်ဒီတဲ့သခင်ဖျားယေရှုတော်အားဖြင့်ညစ်ညမ်းစေသောအရာများနဲ့ညစ်ညမ်းမှုများအားလုံးမှကာကွယ်စောင့်ထိန်ခံကြရမည်ဖြစ်သည်တဲ့နော်မြေကြီးပေါ်မှာကညာများကဲ့သို့အသက်ရှင်ရပြီတဲ့လောကသားများရဲ့အမြင်မှာကျွန်ုပ်တို့ကယုံမကြည့်ခြင်းမှာတာမမြတ်သို့တော်ကဲတင်ခံရသောသူတို့ရဲ့အမြင်၌ကျွန်ုပ်ဖို့မယုတ်ရှင်ယုံသွားခြင်းဟာစိုးရင်ရသောအရာဖြစ်တယ်တဲ့ဒါမဲ့ဒီမှာရဲ့ညီအမတွေကိုလည်းကျွန်မယုံပါတယ်နော်ဒီနေ့လုံးဝကညာဖြစ်နေတဲ့အသက်တာဖြစ်ပါပြီနော်ယုတ်ရှင်တွေလည်းကြီးကြမှာမဟုတ်တော့ဘူးဘာလို့လဲဆိုတော့ကျွန်မတို့ကိုဇွန်းကလည်းအရန်မောင်းတော့စာအုပ်တွေလည်းအရန်ဖတ်ရစာအုပ်တွေလည်းဖတ်ရနော်ပြီးတဲ့အခါကျတော့ဒါပေမဲ့ကျမတို့ဝိညာဉ်ရေးရမှာလဲတကယ်ကိုနော်ဒီနေ့ဒီရေးရနော်အတွင်းမှအရွယ်ကိုပြောတာပါ doctrine ပေါ့နော် doctrine လောက်တာလုံနေတဲ့သူတွေလို့ဖြစ်လာဖို့လိုတယ်ကျမတို့ဒီနေ့တခါတည်းခိုင်းတာဘူးပဲကျမတို့လုတ်တတ်တယ်လေနော်ခိုင်းတာဘူးပဲလုတ်တဲ့အရာကလေနော်ဒီနေ့အဲ့နည်းနည်းလေးအချိန်ရပြီဆိုတာနဲ့ဖုန်းဘက်ကိုပြန်ရောက်သွားတယ်နော်။အိုးတခြားကြည့်ချင်တာပြန်ကြည့်ပြီ။အော်ဒီနေ့ညငါဥဆောင်ရမယ်။ဒီညဥဆောင်ရမယ်ဆိုရင်တော့အတကုံပြန်ဖတ်စာကိုပြန်ဖတ်တယ်လေနော်။အဲကိုဥဆောင်ချင်းကိုအလှမပါတော့ဘူးဆိုတာနဲ့အေးဆေးနော်ဘာတောင်မဖတ်ထားဘူး။သူများပြောမဲ့ဟာဘူးပဲနားထောင်ပြီးတော့မှလေနော်။စီစဉ်ဖို့ဆိုရင်လည်း ready မဖြစ်နော်ဒါကလည်းပါလဲဆိုတော့ကျမတို့ကနော်ဒီနေ့ဒီအရာကလည်းအရွယ်မရောက်သေးတဲ့သူတွေပဲဖြစ်တယ်။ကျမတို့ကဘာဖြစ်နေရမလဲလို့ပြောရင်တော့ဒီနေ့ဒီကျမဥဒီမှာလာမသူပြောဘူးပါတယ်ကျမတို့ကျန်းစာကျောင်းတွေမှာဆိုရင်လည်း PDH မှာဆိုရင်တော့အိုးစာရီတင်ပြီး assignment တွေပေးတယ်တော့ MD ရောက်လာတဲ့အခါမှာကျမတို့ choice လုပ်လာရပြီနည်းနည်းရွေးလာရပြီ subject တွေလည်းအများမများတော့ဘူးเนาะနောက် MTH ရောက်လာတဲ့အခါမှာဆိုရင်တော့အရန် subject တွေက3 4ခုပဲပါတော့တယ် main subject ပဲเนาะအဓိကကိုယူရမဲ့ဘာသာတော့အဲ့အချိန်မှာဆိုရင်တော့professor ရမေးလာပြီလေနော်အဲတပတ်ကိုနေဘယ်နေရဘယ်ငါနဲ့တွေ့မလဲဆိုတာမျိုးလေနော်နေ့တိုင်းကလေးလိုမျိုးဟို professor နေ့တိုင်းကိုလာလာမောင်းတာမဟုတ်တော့သူနဲ့ချင်းနဲ့အေး professor တပတ်နှစ်ချိန်လောက်ပဲတွေ့ရအောင်သုံးချိန်လောက်ပဲတွေ့ရအောင်အဲ့လိုလေနော်ကိုကပြန်ပြီးသူတို့ပြန်ချင်းရတယ် doctor ဖြစ်လာ doctor ဘွဲ့ယူလာတဲ့အခါမှာကျတော့လုံးဝနော်ဒီနေ့ကိုက library မှာပဲစာကြည့်တိုင်းမှာပဲ professor နင်စာဖတ်ရလားနင်စာကြည့်ရလားပါလဲလာပြီးမလုပ်တော့ပါနော်ကိုတက်မှတ်ပေးထားတဲ့အချိန်မှာကိုကတက်မှတ်ထားတဲ့စာတန်းကိုပြုစုနိုင်ပြီးတော့မှဒီစာတန်းဟာတကယ်ကိုအကောင်ဆုံးဖြစ်ဖို့ရည်ကြီးရယ်ပေါ့နော်အဲ့လိုပါပဲဒီနေ့ကျွန်တော်တို့ဝိညာဉ်ရေးရမှာလဲကညာဖြစ်ခြင်းအသက်တာဆိုတာကလေနော်သူများမောင်းနေမှသူများပြောမှဒါမှမဟုတ်သူများငါ့ကိုမြင်များသွားမလားငါအဲ့လိုမျိုးမဟုတ်တော့ဘူးပုံကိုယ်တော်ကိုလုံးဝကျွန်တော်တို့ကကြောင်းရွံ့နေယူသေးတယ်ချစ်တယ်တန်ဖိုးထားတာနော်ဒီနေ့အဲ့လိုဆိုရင်တေချာတယ်ကျမတို့ကိုဘယ်သူမှမောင်းနှင်ခြင်းမရှိတော့ဘဲနဲ့
ပုတ်ကူတော့မကြည်နူးပြီးကျဉ်တတ်နေတဲ့အတ္တတာနော်ဒီအရာဒီကျမတို့ကညာဖြစ်ခြင်းအတ္တတာပဲဖြစ်တယ်နော်ဆိုတဲ့အခါကျတော့ဒီမှာသူပြောတယ်အဲ့လိုဆိုရင်တဲ့ဒီနေ့ဘီယာတောက်နေတဲ့သူတွေနဲ့လေတဲ့သူသွားထိုင်လို့ရပါတယ်တဲ့ညီအကိုကနော်သူတို့ဘီယာတောက်မှာမဟုတ်ပါဘူးနော်အဲ့နေငါလည်းဘီယာမတောက်ဘူးနင်တို့ဘီယာတောက်တဲ့လူတွေနဲ့လည်းငါမထိုင်ဘူးငါညင်ညူးသွားမယ်ဆိုရင်လည်းအဲ့ဒါတစ်ဖက်ဆုံးပြန်ဖြစ်သွားပြီအဲ့ဒါဇာတိပဲပြန်ဖြစ်သွားတယ်နော်ဒီနေ့ဘီယာတောက်ချင်တဲ့သူတွေတောက်ဖို့စီအောင်ပေါ့နော်အာဘာသာရေးမှာလည်းတစ်ခါတလေကျမတို့ကဒီဘာသာရေးရဲ့နော်အယောင်အဆောင်တွေကျမတို့ခုမယူတော့ဘူးနော်မယူလာတော့ဘူးဒါကအာနှစ်သက်တဲ့အရာမဟုတ်တော့ဆိုအဲ့ဆိုရင်ဘာသာရေးနဲ့အာနော်နှီးနှောနေသေးတဲ့သူတွေကိုလည်းကျမတို့ကဘာလုပ်လဲဆိုတော့သွားပြီးတော့မှလက်ညှိုးထိုးစီရင်တာလည်းမဟုတ်ပြန်အဲ့ဒါလည်းကညာလို့ခေါ်တာမဟုတ်ဘူးနော်ကညာဆိုတာသူ့အလိုလိုအတွင်းထဲကဖះကိုချစ်ပြီးတော့မှဖះကိုပဲရွေးချယ်ခြင်းနဲ့အတ္တတာကိုပြောတဲ့အရာပဲဖြစ်တယ်နော်ဒါကြောင့်ဒီနေ့ဒီနေရာမှာတဲ့နော်အာဒီမှာလဲကျွန်ုပ်ကဘီယာတောက်တဲ့ညီကိုများနဲ့မျက်မှောက်နဲ့လုံးဝနှောက်ယှက်မရှိပဲထိုင်နိုင်မှဒီတဲ့ဣတိမတရသေးဖြစ်ချင်းရဲ့အကြောင်းအရာလုံးဝမဟုတ်ပါဣတိမမိမိကိုယ်ကိုသခင်ဖះအတွက်ကညာအဖြစ်စောင့်ထင်းရမိမိတို့ကိုယ်တိုင်ရဲ့အလိုဆန္ဒဖြစ်သောအကြောင်းအရာပဲဖြစ်တယ်တဲ့နော်ဆိုတဲ့အခါကျတော့လိုက်ဒီကန့်တတ်နေတဲ့အရာစီမျက်စီကန်းနေနဲ့ဟိုလိုမလုံးနဲ့ဒီလိုမလုံးနဲ့တွေမဟုတ်ပါဘူးเนาะအလိုအလျောက်เนาะအခုလဲကျမတို့ဒီမှာပြောနေတာကညာဖြစ်ခြင်းကိုကန့်သွင်းပြီးတော့မှလေ့ကျင့်ပေးနေတာမဟုတ်ဘဲနဲ့เนาะကျမတို့ရဲ့ဆန္ဒလေးတွေကသဘောတူတက်လာဖို့အတွက်เนาะအလင်းဖွင့်ပေးတဲ့အရာပဲဖြစ်တယ်ရွေးချင်းမရွေးချင်းကကိုယ်နဲ့ပဲသက်ဆိုင်တဲ့အရာဖြစ်တယ်ဒါကြောင့်ခင်ယေရှုကိုတော့ကျွန်ုပ်ချစ်တယ်ကျွန်ုပ်ကကိုတော့ကိုချစ်တော့ကြောင့်ကိုတော့အတွက်ကညာတူအဖြစ်ပြည်နေပါမယ်သခင်ဖျားမိတိအရာအချင်းညညူးချင်းတို့မဟုတ်ညဉ့်ဉန်းစီချင်းရှိရကျွန်ုပ်အလိုမရှိပါသခင်ဖျားကျွန်ုပ်ဟာမိမိကိုယ်ကိုကိုတော့အတွက်စောင့်ထင်းရမယ်အလိုရှိပါတယ်လို့နော်သူကပြောရမှာဖြစ်ပါတယ်ဆိုပြီးသူကပေါ်ပြပေးထားတယ်နော်ဒါကြောင့်လေဒီနေ့ဒီနေရာမှာသခင်ဖျားရဲ့နော်ကယ်တင်ခြင်းအကြောင်းအရာဆိုတာတရားတည်အကြောင်းအရာဖြစ်ပြုလုပ်နေဒီမှာဝန်내ွယ်ဖြစ်ပါတယ်ကျွန်ုပ်တို့ရဲ့အသင်းတော်ကကျွန်ုပ်တို့အချို့သောအရာများမလုပ်ရန်တားမြစ်ထားသောကြောင့်ထိုအရာကိုကျွန်ုပ်တို့မပြုလုပ်နိုင်ပါဟုဘယ်သောအခါမှမပြောဆိုသင့်ပါယင်းမှာတနာခွေရာသဘောထားဖြစ်တယ်ကျွန်ုပ်တို့နဲ့အတူယင်းမှာတရားတည်သတ်မှတ်ထားတဲ့အကြောင်းအရာမဟုတ်ပါသို့တော်သခင်ဖျားကိုချစ်ရန်အလိုဆန္ဒရှိခြင်း၏အကြောင်းအရာဖြစ်သည်ကျွန်ုပ်တို့သည်သခင်ယေရှုကိုချစ်ပြီးကိုတော့အတွက်စင်ကြယ်သောကညာများအဖြစ်စောင့်ထိန်ခံရန်ပြင်းပြသောအလိုဆန္ဒရှိကြသည်တဲ့အိုးတခင်ရှူเนาะဒါကြောင့်လေဒီနေ့အဲကျမတို့ကဘယ်နေရာကြီးမှာပဲဝင်သွားသွားเนาะဒီနေ့ကျမတို့ကစောင့်ထင်းခံရအရေးကြီးတယ်เนาะဥပမာเนาะကွန်ပလီတာဆိုင်ကြီး shopping mall ကြီးတဲ့ကိုဝင်သွားရင်လေခင်ရှူเนาะပုံကိုတော့ဖြစ်တဲ့ကိုတော့နဲ့ပဲတဟာရဖွဲပြီးတော့မှเนาะလောကအပြင်ပိုင်းအရာကြီးတွေကကျမတို့သိပြီးမဆွဲဆောင်နိုင်တော့တဲ့အရာပဲဒါဟာကညာဖြစ်လာတဲ့လက္ခဏာတက်တည်နေဖြစ်တဲ့ကျောဒုံဝုံကနေတိုင်းကနေတော့ကျမတို့ကညာမဖြစ်ကြပါဘူးเนาะတဖြည်းဖြည်းနဲ့တတ်မဲ့ဆွဲလန်းခြင်းတွေရုပ်ရော့အားနေလာပြီးတဖြည်းဖြည်းကျမတို့ခရစ်တော်ကိုလည်းကျေနပ်စီလာတဲ့တက်တာဖြစ်တယ်။ဒါကြောင့်လည်းကညာတူကတ်တို့အသက်ရှင်ရအလိုဆန္ဒရှိမည်ဆိုရင်ပိုးမွှားများအားလုံးဟာတင့်ရဲ့ခြေအောက်မှာရှိလာမယ်တဲ့။ဤဒီမှာဟူဦးတီးတဲ့မှာတူအသက်ရှင်သောအောင်မြင်သူတူဖြစ်ရနီလံမယ်ဖြစ်ပါတယ်ဆိုတာကိုသူဒီမှာပေါ်ပြထားပြီးတယ်။နောက်အဲ့ဘိုက်လေးကိုပဲကျမဆက်ပြီးတော့တာတုံးခြင်းလည်းဘာလို့လဲဆိုတော့ဒီမှာသူကတားယောက်ျားကစာတန်ကိုတိုက်ခိုက်ခြင်းနဲ့ခြေမုန်းခြင်းအတွက်ဖြစ်ပြီးเนาะဒီမှာအခန်း၁၂ထဲမှာသူပြောတယ်လေเนาะတားယောက်ျားဟာစာတန်ကိုတိုက်ခိုက်ခြင်းနဲ့ခြေမုန်းခြင်းအတွက်ဖြစ်ပြီးတဲ့တားယောက်ျားဟာယံသူနဲ့ဆက်ဆံဖြစ်ခြင်းရเนาะအဲ့ဒီတားယောက်ျားအဖြစ်ချီဆောင်ခံရတဲ့သူတွေကတော့ဒီနေ့ယံသူကိုအဲဆက်ဆံဖြစ်ခြင်းရမှာဖြစ်ပြီးဥပုသေးသောအတီးကတော့တိုက်ခိုက်ခြင်းအတွက်မဟုတ်တော့ဘူး၎င်းဟာဘုရားသခင်နဲ့တိုးတငယ်ရဲ့ကြည်နှံ့နှစ်သိမ့်ခြင်းအတွက်ဖြစ်သည်တဲ့ဘုရားသခင်နဲ့တိုးတငယ်ဟာမွေးလျော်ဝမ်းမြောက်မှုလိုအပ်သည်အသက်ရှင်သောအောင်မြင်သူများဖြစ်သောကျွန်မြောက်ရာဖြစ်ရန်နှစ်သိမ့်စီကိုဦးတည်များဖြစ်ကြလိမ့်မည်တဲ့နော်။ကောင်းငင်၌ရှိသောမာနယံသူသည်သူ့အပေါ်သခင်ဖျား၏တရားစီရင်ချက်စီမံဆောင်ရွက်မည်။တားယောက်ျားအဖျင်အောက်သို့နင်းချခြင်းခံရမည်ဖြစ်သည်။ဤသည်မှာတားယောက်ျား၏လှုပ်ရှားလှုပ်ဆောင်မှုဖြစ်သည်။သို့သောကောင်းငင်များ၌အခြားသောလူအပ်မှုရှိနေသည်ဖျားသခင်သည်ခြေနှက်နှစ်သိမ့်ခြင်းရှိရမည်။ဘုရားသခင်သည်ဆာလောင်နေပြီးရေငတ်နေသည်ကိုတော်သည်သူ၏ကျေနပ်နှစ်သိမ့်ခြင်းအတွက်ဥဦးသီးသောအချို့ကိုမီးဆန်းဆန်းတောက်ရာအလိုဆန္ဒရှိနေသည်အိုးသခင်ရှုအဲ့ဒီအရာလေးကိုလည်းလေကျွန်မတကယ်ကိုဟိုဝမ်းမြောက်ရတယ်ပေါ့နော်အာတားယောက်ျားဖြစ်တဲ့အဖြစ်နော်ဒီနေ့အာဖြစ်သွားတဲ့သူတွေကဒါနဲ့မွေးစာတန်ကိုတိုက်ခိုက်ရမှာဖြစ်ပြီးယနေ့ချိန်ကာလချီဆောင်ခြင်းရောက်လာလို့ကျွန်မတို့တွေဟာဥဦးသီးဖြစ်ပါသွားပြီဆိုတာနဲ့
ဇီးအောင်မှာနော်ဒီနေ့သခင်ဖျားနေဘာဖြစ်လဲဆိုတော့မွေ့လျော်ဝမ်းမြောက်ဖို့ပဲဖြစ်တယ်တဲ့ကိုတော်ကလေတဲ့တကယ်ဆာလောင်နေတယ်နော်ဒီမှာဆာလောင်နေတယ်ဆိုတဲ့အရာကနော်တောင့်တတယ်နော်ဒီခါလေးကိုရဲ့အဝေးမှာရောက်သွားတဲ့တာသမီတွေကိုကိုကတောင့်တကျမတို့ဆိုရင်လည်းကျမလည်းငယ်ငယ်လေးတွေအကြောင်းတွေတဲပြီးတော့မှမိဘအိမ်နဲ့တူတူမနေခဲ့ရတဲ့အခါကျမပြန်လာတော့မယ်ဆိုရင်ကျမအဖေနဲ့အမေညာပြောပြီးတော့မှအဖေဆိုရင်ပေါ့နော်ပပဆိုရင်ဘယောက်နေပြီလဲသမီးအခုတနေ့ကလာနေတဲ့လမ်းခီးမှာလေဖုန်းအများစွာအချိန်များစွာဆက်တယ်နောက်ဆုံးမှမြို့ဝင်ဝရောက်နေပြီဆိုရင်တော့အိုးသူရမ်းပျော်ပြီးဝမ်းမြောက်တယ်ပေါ့ဒါကဘာလဲဆိုတော့ဆာလောင်တာဖြစ်တယ်နော်ချစ်ချင်းမြတ်တာဆာလောင်တာဖြစ်တယ်နော်ပြန်မယ်ဆိုရင်တော့သမီးရေတရက်လေးလောက်ပူနေလို့မရဘူးလားတော့အဲ့လိုမျိုးလေးပေါ့နော်ဒါဒီပါလဲဆိုတော့ချစ်ချင်းမြတ်တာပြန်ပြီးဆာလောင်တာဒါကြောင့်ဆရာကခဏခဏပြောတယ်လေနော်ဘုရားသခင်လည်းတဲ့လူပြိုကြီးဖြစ်နေတယ်တဲ့နော်သူလည်းအဲ့ဒီအရာနဲ့သူကပြောခဲ့တယ်ကျမတို့မှတ်မိလွယ်အောင်လို့လည်းသူပြောခဲ့တာဖြစ်တယ်မြတ်တာပြန်ပြီးဆာလောင်တာနော်ဖခင်ကလည်းအခုမိဘတွေဆိုရင်လည်းလိန်မာတဲ့သားသမီးတွေကိုကြီးလာပြီဆိုတော့သူကပြန်ချွဲတာလေနော်အေးအဲ့လိုမလုပ်ပြင်းတော့မရဘူးရဲ့အဲ့လိုမျိုးလေနော်ဆိုတော့အဲဒါမျိုးပေါ့ကျွန်တော်တို့အမေဆိုနေခုကျွန်တော်တို့ပြန်ချွဲတယ်သူကလေနော်အေးဒါမျိုးလုံးမအမေကဘာဘာဘာလုတ်ခဲ့ပြီလေဆိုတော့အေးကျွန်တော်တို့သမီးတွေဖြစ်တဲ့သူကအေးဒါဟုတ်တယ်ဟုတ်တယ်ပေါ့နော်ဆွဲခါကျတော့သူတို့ကအခုချိန်ဆိုရင်လုံးဝသူကဘာဖြစ်လဲသားသမီးကိုပဲမိခိုသွားပြီနော်သားသမီးကိုပဲမိခိုသွားပြီသူတို့သားသမီးတွေဘာလီညာလေသူမသိချင်ဘူးဟိုကဒါလုတ်ရမယ်ဒါလုတ်ပေးမယ်အဲ့လိုမျိုးပေါ့နော်ဆိုတော့သူတို့ကဘာလဲဒါကဘာလို့လဲလို့ပြောရင်သားသမီးကိုမချစ်လို့မဟုတ်ချစ်တယ်သူတို့ကပြန်ပြီးတော့မှလုံးဝသားသမီးတွေပေါ်မှာပြန်မိခိုသွားတယ်အပြန်အလှန်ပေါ့နော်စိတ်ချသွားတဲ့အရာအပြန်လာသားသမီးတွေဟာခုဥဆောင်နေပြီးနော်သားသမီးတွေဟာလမ်းမလွဲနိုင်တော့ဘူးဆိုတဲ့လူမျိုးပေါ့အဲ့ဆိုဘုရားသခင်ကလည်းကျမတို့ကိုကျေနပ်ဝမ်းမြောက်ပြီးနော်ညီကိုနီးရဲ့စာအုပ်တအုပ်ကျမဖတ်ဘူးတဲ့သခင်ဘုရားပုံနေတဲ့တခါတလေနော်အိုးဘုရား तू ကလည်းအရာဒုက္ခရောက်နေပြီးတော့ဘုရားကိုအိုးနေတဲ့အချိန်မှာတဲ့သခင်ဘုရားတိတ်ပြီးကျေနပ်နေတာတဲ့အဲ့ချိန်မှာကျေနပ်နေတာတဲ့နော်အိုးသခင်ဘုရားပြုံးတောင်နေသေးတယ်တဲ့ကိုကတော့ဒီမှာလည်းအကြီးကျယ်អော်နေတာလည်းမြင်ကြီးပေါ်မှာဒါပေမဲ့ကိုကဘလောက်ပဲဒုက္ခရောက်ရောက်လေသခင်ကိုမစွန့်ဘူးလေနော်ဘလောက်ဒုက္ခရောက်ကိုလည်းဆင်ပြေပြေမပြေပြေသခင်ကိုလုံးဝမစွန့်ဘူးအဲ့ဒီအရာကသခင်ကိုဘာဖြစ်လဲဆိုတော့တိတ်ပြီးကျေနပ်စေတာဖြစ်တယ်ပေါ့နော်စေနပ်စေတာ तू ကစာတန်ကိုပြန်ပြီးဂုံယူနိုင်တာလေတွေ့လားငှက်သမီးငှက်သားကလေနော်ဘလောက်ပဲဒုက္ခရောက်ရောက်မစွန့်ဘူးမှာယောဘလိုမျိုးပေါ့နော် तू ကအဲ့ဒီအရာမျိုးဒါကသခင်ကိုပြန်ပြီးဘာဖြစ်လဲစာငှက်ချင်းကိုပြန်ပြီးပြေစေတဲ့အရာဖြစ်တယ်အိုးသခင်ယေရှုဒီနေ့ကျမတို့အခုတီးလို့ခေါ်တဲ့ဒီနေ့ကျမတို့တွေကိုတခင်ကသူ့ကိုစာလောင်ကျေနပ်မှုကိုနှစ်သိမ့်စေတဲ့အရာဖြစ်เนาะဒီနေ့ရဲ့တကယ်ကိုထူးခြားတဲ့အရာလေးကိုပြန်ပြီးတော့မှဒီမှာခံစားရတယ်။ဒါကြောင့်တခင်ပြားရဲ့အုပ်ဆိုးမှုမှာပညာတော်ကိုမြင်တွေ့ရတယ်။ရာစုနှစ်များတစ်ချောင်းသေဆုံးသွားတဲ့အောင်မြင်သူတွေကတော့တိုက်ခိုက်သူများဖြစ်တဲ့တားယောက်ျားဖြစ်မယ်เนาะ။အသက်ရှင်နေကြသောကျွန်ုပ်တို့ဟာလေရန်သူကိုအာမြေကြီးပေါ်မှာတော့ကျမတို့ခုရန်သူကိုတိုက်ခိုက်နေကြရတာပေါ့။သို့တော်တစ်ချိန်မှာတဲ့သူ့ကိုတစ်ချိန်လုံးသူ့ကိုတိုက်နေဖို့မလိုဘူးတဲ့။တင်ဒီစာတန်ကိုအချိန်ခဏတာအတွင်းပြောပြပြီဆိုရင်တင်ဒီတဲ့သူ့အကြောင်းကိုမေ့ပြစ်တင်ပြီးတဲ့။ရန်သူကလိန်မာပတ်နှက်တယ်တဲ့။တင်ဒီသူ့ကိုစပြောလိုက်ပြီဆိုတာနဲ့သူတီးတဲ့တင့်အားတဲ့သူ့ကိုအဆက်မပြတ်ဟောပြောရန်ပြန်ဆွဲဆောင်မယ်တဲ့နော်။ဒီအရာလေးတဲ့သတိထားမိတယ်။သူကကျွန်ုပ်ရဲ့မျက်နှာကအလွန်အရေးထူလာပြီးအချက်ကိုခံစားရခြင်းမရှိတော့ပါ။နော်ကျွန်ုပ်ထံသို့တင်ဤဟောပြောခြင်းကိုအချိန်တိုင်းကြားလိုပါသည်ဟုပြောလာမယ်တဲ့။စာတန်ကားတဲ့တင့်အားသခင်ဖျားကိုချစ်ချင်းမှအာယုံလွှဲပြောင်းသားစီရန်ဤသို့ပြုလုပ်မယ်။ထို့ကြောင့်မာနထံသို့အချိန်ကာလတစ်ခုတွင်ဟောပြောပြီးနောက်တင်ကမာနကျွန်ုပ်ဒီတင့်ကိုဟောပြောရန်နောက်ထပ်အချိန်မရှိပါ။ထို့အစားကျွန်ုပ်ဤသခင်အားကျွန်ုပ်ညီမျှချစ်ကြောင်းပြောရန်သာကျွန်ုပ်အချိန်ကိုအသုံးပြုမီချစ်ဖွဲ့ကောင်းသောနည်းလမ်းဖြင့်ကျွန်ုပ်သခင်နှင့်အတူတည်မြဲနေရန်သာကျွန်ုပ်လိုရှိသည်။စာတန်တင်ဟာသခင်တင်သခင်ဖျားရန်သူဖြစ်ကြသောကျွန်ုပ်ဤရန်သူလည်းဖြစ်တဲ့ငါတင့်ကိုလုံလုံလောက်လောက်ဟောပြောခဲ့ပြီးပြီကျွန်ုပ်ယခုကျွန်ုပ်ဟာသခင်နဲ့ပြားရင်ဆန်းခီးမွေ့လျော်ဝမ်းမြောက်ရာကျွန်ုပ်တို့အချိန်ဖြစ်သည်ဆိုတဲ့အရာပေါ့နော်ဒါကိုတဲ့ကြွေးကြော်ရမယ်တဲ့တကယ်တော့ဟုတ်ပါတယ်နော်ကျွန်တော်တို့အပြူဘောကအပြူလေးတွေဆိုရင်လည်းတချို့နော်အာတယောက်တော့သူ့ကိုကိုရွေးချယ်လိုက်တယ်ဆိုရင်ကြံတဲ့တယောက်ကိုနော်အေးနင့်ကငါမရွေးချယ်တော့ဘူးလာပြီးမနှောက်ရှက်နဲ့တော့လို့ပြောဖို့ပဲဖြစ်တယ်ဒါပေမဲ့ဒီမှာစာတန်ကမျက်နှာပြောင်တိုက်ပြီးတော့မှလေခုမှချစ်နေတဲ့သူနဲ့လေနော်။အိုးအေးအေးစစ်စစ်အာတခင်ဖျားနဲ့ချစ်ကျွမ်းမဝင်နိုင်အောင် तू ကလေ तू ကအချက်မရှိဘဲနဲ့လိုက်ပြီးနှောက်ရက်နေမှာတခါပြောရင်မရပြီတဲ့။နော်အချင်းစာတန်နော်တင်ဟာကြာရှုံးပြီးဖြစ်တဲ့။ဒါပေမဲ့တခါလေကျမတို့ကလေမိုးလင်းကလေးကစာတန်ကိုပဲပြန်ပြီးကျမလည်းအဲ့လိုဖြစ်တာလေ။နော်ဟိုဘက်သွားရင်လည်းစာတန်ဘက်မတော့အဲ့ဒါနဲ့ပြန်ချသွားတယ်ဆိုတော့တခင်နဲ့ဝင်ကြော်ဖို့ဟာပြန်ပြီးအာနယ်သွားပြန်တာဖြစ်တယ်လေ။ဘာလို့လဲဆိုတော့နော်ကျမတို့ကတခါနော်ဒီနေ့အာတခင်ဒီဒါမဲ့တခုတော့ရှိတာပေါ့ကိုကိုရဲ့အင်္ဂါဝင်နေတဲ့မှာပဲဖြစ်ဖြစ်အာနယ်လာတာမျိုးတွေပြန်ကြုံလာတယ်ကိုကိုကလည်းအာနယ်ချင်းတွေမြင်လာတယ်ဆိုတော့ပြန်ပြီးပါဖြစ်လေကျွေးကြော်ရမယ်နော်ပြန်ပြီးကျွေးကြော်ရမယ်
ကိုယ်အထက်ကထွက်လာတဲ့အတန်ကကိုယ်ကိုပြန်ပြီးတော့မှဝိညာဉ်ထဲမှာပြန်တောက်လောင်စေတဲ့အရာပြန်ဖြစ်တယ်နော်ဒါပေမဲ့အချိန်တိုင်းကြီးစာတန်ကိုပဲတောတောပြီးတော့မှမလုံနဲ့တဲ့အဲ့ဒါဆိုရင်လည်းဒီမှာသခင်နဲ့အကြောင်းဝင်မဲ့အရာကြီးပြန်ပြီးနေသွားတယ်ဆိုတော့လည်းဒီမှာသူပြန်ပြီးကျမတို့ကိုတတိပေးထားတယ်ပေါ့နော်ဒါကြောင့်ဒီနေ့ကျမတို့အိုသခင်ယေရှုကိုတော့ကျွန်ုပ်ချစ်တယ်ကျွန်ုပ်အကြောင်းကိုတော့သိတယ်နော်ဒီနေ့သခင်ဖခင်ကျွန်ုပ်ကကိုတော့ကိုချစ်တော့ကြောင့်ကျွန်ုပ်မပြုတ်လုတဲ့သောအရာချို့ရှိတယ်လို့လည်းပြောကြားရမှာဖြစ်တယ်ဒါဟာအသက်ရှင်သောအောင်မြင်သူတို့ဖြစ်ရမယ့်နည်းလမ်းတွေပဲဖြစ်ပါတယ်ဆိုပြီးသူဒီမှာပေါ်ပြထားတာဖြစ်တယ်เนาะဒီမှာလည်းပဲတဲ့သူမှာအာဒီပုံစံမျိုးစားမှာဥဦးတီးသောအတီးဟာလည်းသမားရဲ့အိမ်ကိုဆောင်ယူခြင်းမခံရဘဲနဲ့ဘုရားအိမ်တော်ဗိမာန်တော်ရဲ့ကိုယူဆောင်သွားတယ်ပေါ့เนาะအဲ့တော့ဒီမှာလည်းသခင်ဘုရားရှင်ပြန်ထမ်းမြောက်တဲ့အခါမှာเนาะသူကမာရိကိုလေငါ့ကိုမဖက်နဲ့အောင်တဲ့ငါခမည်းတော်ထံမတက်ရသေးဘူးတဲ့เนาะဆိုတော့ငါဒီရှင်ပြန်ထမ်းမြောက်ခြင်း၌ရှိသောငါအဲ့တဲ့လွင်လန်းဆန်းခြင်းကိုငါအဲ့ခမည်းတော်ထံဆက်တရမှာတဲ့ငါခမည်းတော်ဟာငါအဲ့ရှင်ပြန်ထမ်းမြောက်ခြင်း၌တဲ့လွင်လန်းဆန်းမှုကိုမီးဆန်းရအူဆုံးသောသူဖြစ်ရမည်ဟုပြောဆိုနေတကယ်တော့ဖြစ်သည်ကျွန်ုပ်တို့အားလုံးဟာကိုတော်ဤမွေတော်ဝမ်းမြောက်မှုအတွက်သခင်ဘုရားထံသို့မိမိတို့ကိုယ်ကိုယ်တဲ့လွင်လန်းဆန်းစွာယဉ်နီးကျွမ်းဝင်စွာချစ်ဖွယ်ကောင်းသောနိလာ၌ဆက်တရာကိုတဲ့တင်ယူဖို့လိုအပ်တယ်တဲ့နော်တခါလေကျွန်မတို့ကလေကိုယ်ကျေနပ်ဖို့ပဲအသက်ကိုစားသုံးနေတာလေနော်အဲ့ဒါလည်းအတ္တပြန်ဖြစ်သွားတာတကယ်တော့သခင်ကိုကျေနပ်စေတဲ့တစ်လွင်လန်းဆန်းခြင်းမျိုးเนาะပြန်ပြီးတော့မှကျမတို့လေမေ့သွားတယ်တခါလေကိုအင်္ဂါဝင်ချင်းချင်းနေကျမတို့အရန်ဝမ်းမြောက်နေပြီးတော့မှเนาะဒီနေ့ဒီနေရာမှာသခင်ယေရှုကလေเนาะဒီအမှုရာတွေအားလုံးကို manage လုပ်တဲ့စီမံခန့်ခွဲတဲ့အဖခမီးတော်ထံသူပါလိုက်သူရဲ့တစ်လွင်လန်းဆန်းခြင်းတွေကိုသွားပြီးတော့မှသူကပါလို့ရမယ်ပွင့်ဖက်ရမယ်ထီတွေ့ရမယ်နော်ဒါကသခင်ယေရှုနဲ့အဖခမည်းတော်ရဲ့ပါဖြစ်လဲဆိုတော့အချင်းချင်းအပြန်အလှန်ကျေနပ်နှစ်သိမ့်စီခြင်းအသက်တာဖြစ်တယ်ကျမတို့လူတွေကတော့နော်တခါတလေလေဖះကိုမပြောနဲ့လူအချင်းချင်းတောင်ဒီအသက်နှုတ်ကပတ်တော်ကိုပြောပြလို့ဝမ်းမြောက်လာပြီးတော့မှလေအိုးဝမ်းမြောက်ပြီးကမှပြန်ပြီးတခြားတနေရာလဲပြန်ရောက်သွားလို့အမလေးနဲ့အဲ့ဒီဆမမာတော်တို့အတူဖွဲ့နဲ့အကြမကြချင်းဘူးအချင်းလေးကုန်းနေဘာဖြစ်တယ်ညာဖြစ်တယ်အိုးသခင်ယေရှုကျမတို့လေနော်လူလူချင်းလဲလေကျမတို့သူတစ်ပါးရဲ့ကျေးဇူးနော်သူတစ်ပါးရဲ့ချစ်ခြင်းမေတ္တာကိုလေအတိအမှန်ပြုရမှာဖြစ်တယ်တခါလေနော်ဖခင်နဲ့ပဲအရာဟုတ်တယ်လို့ချစ်ပြီးတော့မှကျမတို့ဒီဘက်မှာလူလူချင်းမှလည်းကျမတို့တန်ဖိုးထားပေးရမှာဖြစ်တယ်နော်ဆရာသိန်းမြမကြီးရောက်လာတယ်ဆရာသိန်းအားဖြင့်အသက်နှုတ်ပတ်တော်ရတယ်နော်ဆိုအဲ့ဆရာသိန်းကိုပဲနော်ပြန်ပြီးတော့မှဒီသူ့အားဖြင့်ပြန်ရသွားတဲ့သူတွေကပဲပြန်ပြီးပြန်ဆွဲကြတာဒါတွေအားလုံးကလေနတ်ကက်စာတိုင်းရဲ့ dread တဘာဝတွေပဲဖြစ်တယ်နော်ပြောတဲ့စကားတွေဘလို့ပဲမှန်မှန်အတွင်းထဲကနှလုံးသားအရင်အမြစ်ကမှားနေတာဖြစ်တဲ့အတွက်ကြောင့်မလို့နော်ဒီနေ့ကျမတို့ကဒါမျိုးစိတ်နေစိတ်ထားတာလုံးဝမထားဒါဒီရှင်ပြန်ထမြောက်ခြင်းရဲ့တစ်လွင်လန်းဆန်းသောအသက်တာမဟုတ်ဘူးပေါ့နော်ဒါကြောင့်ကျမတို့အားလုံးကနော်ဒီနေ့ဒီမှာသခင်ယေရှုဒီဒီစီမံကိန်းကိုဘာဖြစ်လဲပြုခဲ့တော်သူဖြစ်တဲ့အဖခမီးတော်ကိုပဲဘာဖြစ်လဲပွင့်ဖက်ခြင်းနှစ်သိမ့်ခြင်းကိုတွားဖို့ဖြစ်တယ်ပြီးတဲ့အခါလူတွေကိုပြန်ပြီးကျေနပ်နှစ်သိမ့်ခြင်းကိုပေးတဲ့အရာဖြစ်တယ်အဲ့လိုပဲဒီနေ့ကျမတို့လည်းပဲမနေ့တိုင်းမှာသခင်ကိုဘာဖြစ်လဲပွေဖက်ကျင်းတဲ့ချင်းတစ်လွင်လန်းဆန်းခြင်းထိုသခင်နဲ့ပဲကျမတို့ပွေဖက်ရမှာဖြစ်တယ်ပြီးမှဒီနေ့ပါဖြစ်လဲအင်ကာဝင်နေလဲပေါ့နော်ဒါကြောင့်မနေ့9နာရီလောက်ကိုစောပြီးတော့မှကျမတို့ကသုံးပါးတစ်ပါးဖျားနဲ့တစ်လွင်လန်းဆန်းတော့မိတ္တဟာယကိုပြူပြီးမှဒီနေ့အရှားလိုက်ဖြစ်တဲ့အင်ကာဝင်နေနဲ့ကျမတို့သွားရမယ့်အရာဖြစ်တယ်ပေါ့နော်ဒါလေးကိုလည်းပြန်ပြီးတော့မှဒီမှာရရှိတယ်နော်ဒါကြောင့်လည်းဒီနေ့ဒီအမှုရာလေးဟာလည်းပဲကျမတို့ပြန်ပြီးတော့မှတတိယစီဖို့ရာအတွက်ဖြစ်ပါတယ်ဘာလို့လဲဆိုတော့သခင်ဖျားကိုယ်တော်ရဲ့ကျေနပ်နှစ်သိမ့်ခြင်းအတွက်ကျွန်ုပ်ဒီဥစွာရင့်မဲ့ရာအလိုရှိတယ်နော်သခင်ဖျားကျွန်ုပ်ဒီချီဆောင်ခံရခြင်းကိုဂရုမစိုက်ပါကိုတော့ကျေနပ်နှစ်သိမ့်ခြင်းအတွက်သာကျွန်ုပ်ဂရုစိုက်ပါတယ်ကျွန်ုပ်ဟာကိုတော့ကိုကျေနပ်နှစ်သိမ့်ရာကောင်းငင်များသို့ချီဆောင်ခံလိုပါတယ်သခင်ဖျားကျွန်ုပ်ဟာကိုတော့ကိုကျေနပ်နှစ်သိမ့်ခြင်းရှိမည်ဆိုရင်ကျွန်ုပ်ကိုမြေကြီးပေါ်သို့မဟုတ်ကောင်းငင်၌ရှိရခြင်းမှာမိတိရာမှချမ်းသာမှုရှိပါအခုမြေကြီးကနေခြင်းစရာမကောင်းတော့လို့ကောင်းငင်ကိုချီဆောင်ခံရခြင်းနဲ့လို့တွေးရင်လည်းအတ္တပဲဖြစ်သွားတာနော်ဟိုမြေကြီးပေါ်မှာတစ်ချိန်လုံးစစ်တေချင်းတိုက်နေတဲ့ကိုရောကြီးကောင်းငင်ပဲလာချင်တော့တယ်ဆိုရင်တေချာတယ်ကျမတို့ကြံခဲ့မှာဖြစ်တယ်အဲ့ဒီစိတ်နှလုံးသားရှိနေရင်ကျမတို့ချီဆောင်ခံရမှာမဟုတ်ဘူးကျမတို့ချီဆောင်ခံခြင်းခံရတဲ့နှလုံးသားဆိုတာကိုရောတေကိုရောကိုကျင်းနဲ့နှစ်သိမ့်စေပြီးတော့ကိုရောကြီးကျေးဇူးတင်လုံးလုံးလို့ဟုတ်လားကိုရောအရန်ကျေးဇူးတင်တယ်အရန်ဝမ်းမြောက်တယ်ဒါကြောင့်ကိုရောနဲ့တကယ်တွေ့လို့တယ်နော်ဒီအရာမျိုးကျမတို့နှလုံးသားအနေထားလဲအဲ့လိုမျိုးတွေမှာရှိဖို့ရအတွက်လိုအပ်တယ်နော်ဒါကြောင့်လည်းဒီနေ့ကျမတို့တဲ့ဒီနေရာမှာ
ဟိုကျွန်ုပ်ဟာအိန္ဒိယနဲ့တခင်ပြားနဲ့တူရှိနေပါကျွန်ုပ်ဟာကိုရောမျက်မှောက်တော်ထဲမှာရှိနေတယ်နော်ဒီနေ့ဦးသီးများအဖြစ်ခြိဆောင်ခံရမည့်သူတို့ဟာထူးဆန်းအံ့ဩတဲ့ခံစားမျိုးချက်မျိုးရှိမှာမဟုတ်ဘူးတဲ့ထို့အစားသူတို့ကတခင်နဲ့ကျွန်ုပ်ဟာကိုရောနဲ့အတူနှစ်ပေါင်းများစွာအဆက်မပြတ်ရှိခဲ့ပြီးဖြစ်တယ်တခင်ပြားကျွန်ုပ်ဟာအနာဟန်နဲ့ရှိသည်ဖြစ်စေတတ္တရကောင်းကင်နဲ့ရှိသည်ဖြစ်စေဌာနမှုမရှိပါတဲ့နော်ဒီနေ့အပြင်လူများကိုစည်းအောင်တောင်ပေါ်မှာတင်ရက်နေကိုအံ့ဩထူးဆန်းခြင်းရှိမှာဖြစ်တော်လဲတဲ့ဖို့ကတော့မထူးဆန်းပါဘူးတဲ့ရင်းမှာပုံမှန်အတွေ့အကြုံပဲဖြစ်မယ်တဲ့အိုးသခင်ယေရှုစိတ်နှလုံးသားကလည်းအဲ့လိုမျိုးကိုဖြစ်နေရမှာမြေကြီးပေါ်မှာနေရတာနဲ့ကိုယ်ဇီးအုံမှာနေရရင်လည်းထူးပြီးတော့မှပျော်မနေဘူးဘာလို့လဲဆိုတော့နေ့တိုင်းစိတ်ပွဲတွေเนาะပြဿနာတွေအစဉ်ပြေခြင်းတွေမပြေခြင်းတွေဒုက္ခတွေလောကအမှောင်တွေကကျွန်မတို့ကိုသခင်ကိုကြည်နဲ့ပျော်မွေးဝမ်းမြောက်စေမယ့်အရာနဲ့ဘယ်လိုပြောမလဲကျွန်မတို့ဆွဲမချနိုင်တော့တဲ့အသက်တာဒါကြောင့်ချီဆောင်ခံရလို့ဇီးအောင်ရောက်သွားရင်လည်းထူးပြီးတော့မှပျော်နေတဲ့အရာမျိုးမဟုတ်တော့ဘူးဘာလို့လဲဆိုတော့အဲ့ဒီကြည်နဲ့ပျော်ရွှင်မှုမျိုးကချီဆောင်ခံရမှတင်ရတာမဟုတ်ဘဲနဲ့နေ့တိုင်းတင်ရနေတဲ့အသက်တာဖြစ်နေလို့ပဲဖြစ်တယ်။ဘုရားသခင်ရှုတာကဥတီချီဆောင်ခံရမဲ့သူတွေရဲ့လက္ခဏာဖြစ်တယ်နော်။ဘာလို့လဲဆိုတော့အတ္တဆိုတဲ့အရာဘာလို့မရဘူးဆိုတဲ့အရာကျမတို့ကသခင်အကြောင်းတွေသခင်ရဲ့ဒီနော်နှုတ်ကပတ်တော်တွေကိုစာသုံးနေရင်ဒီပင်နဲ့နော်ပိုကောင်းတဲ့နေရာသွားချင်ကြတာအတ္တပဲဖြစ်တယ်ဒီနော်လူတွေဘာကအဲ့ဒါဖြစ်တယ်အကြောင်းဒီနေရာမှာကျမတို့ကခြိဆောင်ခံရမဲ့သူတွေဆိုတာထူးပြီးတော့မှဝမ်းမြောက်ဝမ်းသာမနေတော့ပါဘူးဘာလို့လဲဆိုနေ့တိုင်းနှစ်ပေါင်းများစွာသခင်နဲ့မျက်မှောက်တော်ထဲမှာတူတူနေရပြီဖြစ်နေရတဲ့ဒီကျမတို့ဟာเนาะသခင်နဲ့အသားကျဖို့လိုတယ်အိုးသခင်ရှုเนาะဒါလေးကိုလည်းနားလဲရတယ်သူနဲ့တာအချိန်တိုင်းရှိမယ်ဆိုရင်သင်ဒီအလွန်ယူမှုဖြစ်နေသည်မှမဟုတ်မြင်မှသိချရတယ်သင်ဟာသခင်ဖျောက်မှန်တကယ်ချစ်သလားသင်ဟာယခုပင်လေကိုတော်နဲ့ယင်းဒီကြောင်းဝင်သောမိသားရမှာရှိသလားကညာတူဖြစ်ကိုတော်၌စောင့်ထင်းခြင်းခံပါသလားတဲ့ထို့သို့ဖြစ်နေချီဆောင်ခြင်းဟာထူးဆန်းအောင်ဝေရတော့မဟုတ်တော့ပါဘူးဆိုတော့လည်းပဲဒီနေရာမှာဖော်ပြထားပါတယ်နောက်တစ်ခါကျတော့မူတာမရှိသောသူများမမှန်ကန်သောအရာများလည်းမပြောသင့်ပါမလုပ်သင့်တော့ပါတဲ့ကျမတို့ဒီနော်ဒါကြောင့်အပြောစုတွေကအစားကျမတို့တကယ်စီစေရမယ်နော်နောက်မုန်းတီးခြင်းတွေကျမတို့မရှိရတော့ဘူးတဲ့နော်ဒီများဒီအရာတွေသာရှိနေစစ်မှန်သောခရိယာနေကြားထဲမှာဒီမုန်းတီးခြင်းတွေရှိနေအောင်မယ်ဆိုရင်လည်းအရန်နဲ့ဆက်ဖွဲ့ရကောင်းတဲ့အရာဖြစ်တယ်တဲ့နော်။နောက်ဦးတီးတွေဟာအပြစ်နဲ့ကင်းလို့ကြောင်းကိုလည်းပြောဆိုထားတယ်။ဤဒီမှာသူတို့ဟာညစ်ကြေးဆွန့်ထင်းခြင်းအယေတွန့်ခြင်းမရှိတော့ပဲဖခင်ရဲ့တန့်ရှင်းခြင်း၌စုံလင်၍ဖခင်ထံလုံးလုံးစင်ကြယ်ခြင်းခံရတဲ့ဖခင်နဲ့ပျော်ဝင်ပြီးဝှက်မှုနဲ့အပြစ်ရှိကြောင်းကိုရည်ညွှန်းနေပါတယ်တဲ့။ဦးတီးတို့အတီးတသိန်း4,000လေးထောင်ဟာသို့တငယ်သွားလျက်ရာနောက်ကိုလိုက်တယ်။ကျွန်ုပ်တို့ဟာတဲ့နော်တိုးတငယ်ဟာကျွန်ုပ်တို့နောက်လိုက်ခြင်းမဟုတ်ပဲကျွန်ုပ်တို့ကိုယ်တော်သွားလျာကိုတော်နောက်လိုက်ခြင်းပါပဲကျွန်ုပ်တို့အားလုံးဟာကိုတော်သွားလျာတို့နောက်တော်လိုက်ခြင်းသင်ငန်းစာကိုသင်ယူရမှာဖြစ်တယ်ပြောရမယ်ဆိုရင်တော့ဒီနေ့အဖြစ်ကျွန်မတို့ကကိုယ့်ရဲ့ခံစားမှုနော်ကိုယ့်ဆန္ဒဆိုတာမရှိတော့ဘဲနဲ့နော်ဒီနေ့ပြီးဒီနေ့ကိုတော်ဆန္ဒကိုတော်အလိုတိုင်းပဲဖြစ်ဖို့နော်အခုကတည်းကနော်ကျွန်မတို့ကကိုယ့်ရဲ့စိတ်အသီးထဲမှာရှိနေတဲ့အပိုင်းတိုင်းကိုညှင်းပယ်ထားပြီးတော့မှတိုးတငယ်ရဲ့ဥဆောင်ခြင်းနဲ့မှာပဲဝမ်းမြောက်နေတော့အသက်တာအာမင်ထူးနေတော့အသက်တာဆိုတဲ့အရာဒါသည်တသိန်း၄,၄,၀၀၀သခင်ကိုကျေနပ်စေမဲ့အူတီများကိုချီဆောင်မဲ့သူများရဲ့လက္ခဏာတက်တည်ပဲဖြစ်တယ်ဆိုတဲ့အရာကိုဒီနေ့ကျွန်မရဲ့ဆုံးရတဲ့အရာကိုပြန်လဲစီစဉ်ပါတယ်ချစ်တော်ညီမတွေအရောက်စီတိုင်းလည်းဖြစ်အောင်နေသူများချီ